အသုံးချပါရမီကိုသင်မယ်လို့ပြောတယ်။အဲဒါဘာသင်ဒီသင်္နန်းသားအများစုကဘယ်လိုအကြောင်းအရာတွေသိကျင်နေဘာကိုသင်စေချင်တယ်လို့ပြောမလာသေးတော့အဦးစင်ကဗုဒ္ဓဘာသာရင်းနဲ့ရင်းနှီးနေပြီးတော့အမြဲတမ်းလည်းကိုယ်ကပြောလို့ရှိပြီးတော့အဘိဓမ္မာကိုတိတိကျကျမသိသလိုဖြစ်နေတဲ့ဒီပါရမီအကြောင်းကိုပြောလို့ဒါကလည်း3ရက်လောက်ဆိုရင်3ဘတ်လောက်ဆိုရင်ပြီးသွားမှာပါပဲအဲ့လိုပဲပါရမီဆိုတာနိဗ္ဗာန်ရောက်ကြအောင်အကျင့်လို့အကျမ်းမြင့်တယ်လို့သိခံပါတယ်နော်ဒီအမှန်လဲပါရဆိုတဲ့ပါဠိစကားလုံးကြီးကတစ်ဖက်ကန်းလို့ကိုယ်ဘက်ကန်းလို့ပြောပါတယ်ဒီနေ့မှာတော့တန်ត្រာရဲ့ဟိုဘက်ကန်းဖြစ်တော့နိဗ္ဗာန်လို့အဓိပ္ပာယ်ရပါတယ်အဲ့ဒီနိဗ္ဗာန်ကိုရောက်အောင်သွားနေတဲ့ပုဂ္ဂိုလ်တွေကိုပရမပရမဆိုတာမြတ်သောပုဂ္ဂိုလ်တွေလို့ခေါ်ပါတယ်ခုနဘုရားအလောင်းပစ္စည်းကဗုဒ္ဓအလောင်းသာဝကအလောင်းစတယ်ပေါ့တကယ်တော့နိဗ္ဗာန်ကိုရည်မှန်းနေပြီးတော့ကျင့်နေတဲ့ပုဂ္ဂိုလ်တွေဟူသမျှကိုပရမမြတ်သောပုဂ္ဂိုလ်တွေအဲ့ဒီမြတ်သောပုဂ္ဂိုလ်တွေဖြစ်ရာဖြစ်ကြောင်းအကျင့်တွေကိုပါရမီလို့ခေါ်တာပါအဲ့တော့အလွယ်ဆုံးကတော့နိဗ္ဗာန်ရောက်စေတဲ့အကျင့်ဒါမို့တစ္ဆာလေးပါထိုးထွင်းသိမြင်စီအောင်ကျင့်ပေးတဲ့အကျင့်လို့အဲ့လိုမှတ်ထားရင်ပြီးတာပါဒီအစကားနဲ့တော့မြတ်သောလုပ်ငန်းများလို့အဓိပ္ပာယ်ရပါတယ်။အဲ့တော့နိဗ္ဗာန်ကိုရောက်စေတတ်တယ်လို့ဆိုတော့နိဗ္ဗာန်ကဘာနဲ့ရောက်ရပါလဲ။အပြိမာတိညိုတင်ထားတဲ့ပုဂ္ဂိုလ်တွေကတော့သိတယ်နိ။နိဗ္ဗာန်နာမေကဖလာနာမာရမဏဘုဒ္ဓံမဉ္ဇဏ်ဖုံညာနဲ့ဒုနဲ့သာအာယုံပြုတ်ပြီးတော့နိဗ္ဗာန်ကိုရောက်နိုင်တယ်။မျက်မှောက်ပြုတ်နိုင်တယ်ဆိုတော့အဓိကနိဗ္ဗာန်ရောက်ကြောင်းဆိုတာအတိညာစင်ကြယ်ရေးပါသစ္စာညာရာရေးပဲအဲ့လိုဆိုတော့ဥစ္စာတို့ဒီဗုဒ္ဓဘာသာတွေအကုန်လုံးပဲမဉ္ဇဏ်ဖုန်ညာဖြင့်နိဗ္ဗာန်ကိုရဖို့ဆိုတဲ့ဆံမှာကျင့်တဲ့အခါမဉ္ဇဏ်ဖုန်ညာကိုစပြီးတော့ကျင့်ရမှာမဟုတ်ဘူးအစဉ်တန်းကျင့်မယ်ဆိုရင်ပထမဆုံးကမဉ္ဇဏ်ဖုန်ညာအစဉ်ရောက်နေတဲ့ညာမျိုးစီတွေဥစ္စာတို့လူတိုင်းဟိုတိဟိဥက္ကဋ္ဌပုဂ္ဂိုလ်မှန်သမျှမှာပါတယ်နော်ဒီလူပုံရောက်လာတဲ့အပြင်ကမျက်စိနာနာရှားကိုလည်းပဲစိတ်ရကြအကြည်ပဒါရတွေပြည့်စုံတယ်အတွင်းမှာလည်းပဲအရိယဝတ္ထုကပြောတာကိုသိနေလောက်အောင်ဒီစွန့်ရည်ရှိတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ပရိသန္ဓေစိတ်ဟာတိယဥက္ကဋ္ဌညာမျိုးစီအရင်စားပါတဲ့ပုဂ္ဂိုလ်ဒါကြောင့်ဒီဥစဉ်တို့လက်ရှိဗုဒ္ဓဘာသာလေးကိုကိုယ့်ကိုပြက်ပြက်တသားပြောပါတို့ဟာဖရာလက်ထက်ကမဉ္ဇဏ်ဖုန်ညာရသွားတဲ့အရိယလောင်းလျာတွေလောက်ညာမျိုးစီမရှိလို့လို့မထင်မှန်းနဲ့ညာမျိုးစီရှိပါတယ်ခဏခဏပြောတယ်အဲ့ဒီညာတွေကမဖြူမစင်မနဲ့အစဉ်လက်တွေပေါင်းနေရင်တော့မထက်ဘူးအဲဒီဥစဉ်တို့ဗမာစကားမှာညာဏ်ညာဏ်တွေဖြစ်နေအဲ့ဒီအနီနဲ့လို့ဆိုရတခြားအယောင်တွေကိုအဝိမာလို့ဆိုရင်ကိလေသာတွေလို့ခေါ်ပါတယ်အဲ့ဒီကိလေသာတွေကိုဖယ်ရှားလိုက်လို့ဖယ်ပလိုက်လို့ရှိရင်အဲ့ဒီပင်ကိုတိဥက္ကဋညာမျိုးစီလျာသူ့ပင်ကိုအတိုင်းပေါ်လာလို့ရှိရင်အဲသူ့တင်တာကိုလည်းအမှန်ကန်သိတာပဲအဲ့လိုဆိုတော့ညာကလူတိုင်းမှာရှိတယ်လိုးနေတာကဘာလဲဆိုရင်ညာညာဖြစ်လာဖို့မဟုတ်ဘူးညာစင်စင်ကြဲကြဲပေါ်လာဖို့အဲ့ဒါစင်စင်ကြဲကြဲပေါ်လာဖို့ဆိုရင်ဘာလုပ်ရမလို့ဆိုပထမဆုံးကအဲ့ဒီညာမျိုးစေလေးကိုမစင်မကြဲအောင်ညှင်းနှွားအောင်ဖုံးအုပ်ထားတဲ့ကိရိတာတွေကိုဖယ်တဲ့အလုပ်ကိုလုပ်ရမှာဒါလို့ဆိုရင်တော့ပါရမီဆိုတာဘာလဲဆိုတာကိုတိတိကျကျကိုညာနဲ့မှဆုံးပြတော့ပါပါရမီဆိုတာကိလေသာလောဘဒေါသမောဟစတဲ့ကိလေသာတွေကိုဖယ်ရှားတဲ့အလုပ်ထပ်ပြောလိုက်မယ်ပါရမီဆိုတာကိလေသာကိုဖယ်ရှားတော့ပါရာကနေပြီးတော့
ရော့ရော့ရာကနေပြီးတော့လုံးဝကင်းရှင်းသွားအောင်လုပ်ရတဲ့အလုပ်လို့ပထမဆုံးသိတာပါအဲ့ဒီရည်ရချက်မရှိဘူးဆိုရင်ပါရမီလို့နာမည်တက်ထားတဲ့ဒါနလို့သီလလို့ဘယ်လိုပဲလုပ်လို့ပါရမီမဖြစ်ဘူးအဲ့တော့ပါရမီဖြစ်ရှင်ရည်ရချက်အားဖြင့်ကိလေသာတွေကင်းရှင်းရေးဆိုတာကိုစိတ်ထဲမှာအခိုင်အမာထားရမယ်အဲ့ဒါကိလေသာကင်းရှင်းရေးလို့ဆိုတဲ့အခါကျတော့လေကိလေသာဆိုတာဒီလောဘတွေဒေါသတွေမောဟတွေမာမနာတွေဖြစ်နေတာပါပဲဒါအပြီးမှာသင်ဘူးတဲ့ပုဂ္ဂိုလ်လက်သိနိုင်တယ်တရားနာစေရလာရင်လည်းဒီလောက်ကတော့သိပြီအဲ့ဒီတရားတွေအဲ့တော့အဲ့ဒီတရားတွေကဘာဟုအခြေခံဖြစ်တယ်လဲလောကမှာကိလေသာဖြစ်တယ်ကိလေသာတွေစတင်ဖြစ်ပေါ်တာကဘာလဲဘာကြောင့်လဲအဲ့ဒါတွေကစပြီးတော့ဖြစ်ဖြစ်စဉ်းစားအဲ့တော့ပရမအဆုံးကတော့ငါပါဠိလိုအတ္တပေါ့နော်အဲ့ဒါတကယ်ပဲအဆိုင်ကရှိနေတယ်အခိုင်အမာရှိနေတယ်လို့အဲ့လိုအစဉ်လာဖြင့်မှတ်ယူကြတာပေါ့ဗျာဒီအတ္တဝါဒဆိုတာသဗ္ဗညုဖျားရှင်တို့မပွင့်ရင်လောကကြီးတော့ဒီဝါဒကလွှမ်းမိုးနေတာပါပဲအဲ့ဒါတကယ်မရှိရင်ပဲတကယ်အရှိထင်တဲ့အခါအတ္တကိုအရှိလို့လက်ခံထားရင်လောကကိုလောကအဖြစ်နဲ့မကြည့်တော့ဘူးကိုယ်တက်တော့အဲ့ဒါမှတ်တာလောကကိုလောကအဖြစ်နဲ့မကြည့်ဘူးဘာကြည့်တူလောကမှာငါကြိုက်စရာနဲ့ငါရှစ်စရာနဲ့ငါမုန်းစရာဒါပဲကြည့်တယ်ငါကြိုက်စရာနဲ့ငါကြိုက်တာနဲ့ငါမကြိုက်တာဒါပဲတွေ့အောင်ရှာတယ်အဲ့တော့ငါကြိုက်တာနဲ့ငါမကြိုက်တာကိုပဲလိုက်ရှာနေတဲ့အခါကျတော့ဘာပြောင်းရောလောကကြီးပြောင်းလူတွေလောကထဲရောက်ပြီးမှလောကကြီးပြောင်းတာဒီနေ့ကောရောက်တယ်ဆိုတာဘာလဲဆိုလောကပြောင်းနေတာလောကဆိုတာ locality velocity ဆိုတဲ့ဖြစ်ပြီးရင်ပြက်ပြီးနဲ့ဖြစ်ဖြစ်ဖြစ်ပြက်ဖြစ်တဲ့နဲ့မပြက်လဲနေတာလောကပဲအဲ့ဒီဖြစ်ပြီးပြက်တတ်တယ်ဆိုတဲ့အမြင်ရုပ်တော့မှာလုံးလုံးပြောင်းနေပြီဆိုရင်ဒုတိယလောကပြောင်းနေတာဘာကြောင့်လဲဆိုရင်ငါကလွှမ်းမိုးထားလို့လောကကြီးပြောင်းပြီးတော့ငါတွေလွှမ်းမိုးတဲ့အခါလောကကြီးကိုလောကကြီးဖြစ်နေမကြည့်ဘူးပါတယ်တော့ငါကြိုက်ထံနဲ့ငါမကြိုက်ထံအဲ့လိုပဲကြည့်တော့ငါကြိုက်ထံလို့ကြည့်တယ်တွေ့တယ်ဆိုရင်ဘာဖြစ်မလဲဆိုရင်လောဘဥဆောင်တဲ့ကိလေသာတွေထပ်ဖုံးတာပဲငါမကြိုက်ထံအဖြစ်နဲ့ကြည့်တယ်ဒါမှမဟုတ်ကြည်ရင်ကြည်ရင်ငါမကြိုက်ထံကိုတွေ့လာတယ်ဆိုလို့ရေဒေါသဥဆောင်တဲ့ကိလေသာတွေတွို့မှာပဲအဲ့ဒီကိလေသာတွေတွို့ရင်ပင်ရင်မူမဖြစ်တဲ့မောဟကဒါတို့အတိုင်းဝိုင်းနေထူတဲ့အတွက်မောဟအင်အားတောင့်သွားတာပဲ။ဘေကိရိတာအာကြီးကြီးနောက်ဆုံးကဘာဖြစ်သွားဆိုမောဟအာဖြစ်သွားတယ်။လောဘကြီးနေလဲမောဟအာဖြစ်တယ်။ဒေါသကြီးရင်လဲမောဟအာဖြစ်တာပဲ။မာမနာကြီးရင်လဲမောဟအာဖြစ်တာပဲ။မောဟအာဖြစ်ဉာဏ်ကိုတိုက်ရဖုံးနေတာကမောဟပဲ။မောဟဘာကြောင့်ထူသွားတယ်ဆိုရင်ခုနကလောဘတွေဒေါသတွေမာမနာတွေကြောင့်။အဲလောဘဒေါသမာမနာတွေကဘာကြောင့်ဖြစ်ရတာလဲဆိုရင်လောကကြီးကိုငါကြိုက်စရာနဲ့ငါမကြိုက်စရာအဖြစ်နဲ့သာကြည်တက်မြင်တက်လို့အဲ့တော့ပထမဆုံးတရားခံကအဲ့ဒီငါလို့ထင်နေတဲ့ဘာကြီးလို့အတ္တအတ္တထူသေးသလောက်ကိရိတာထူလာတယ်ကိရိတာထူသလောက်ဉာဏ်ကိုဖုံးပိတ်တယ်ဉာဏ်ကိုဖုံးပိတ်သလောက်မဉဏ်ဖုံဉာဏ်နဲ့ဝေးတယ်နိဗ္ဗာန်နဲ့ဝေးတယ်လို့ဆိုတော့ပထမဆုံးကအတ္တတို့ထင်းနေတယ်အဲ့အထင်လေးကိုဖြောက်အောင်ပါဥစ္စာတကယ်အရှိကြီးကိုဖြောက်အောင်မဟုတ်ဘူးအဲ့မှတ်တာပါဒီဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းတို့နိဗ္ဗာန်ကိုရဖို့အတွက်ရှိနေတာဘာမှဖြောက်ဖို့မလိုဘူးဒီခန္ဓာကိုယ်ကြီးရှိတယ်ဖြောက်ဖို့မလိုဘူးဒီရုပ်ရှိတယ်မလိုဘူးဖြောက်ဖို့မလိုဘူးနာမ်ရှိတယ်ဖြောက်ဖို့မလိုဘူးဒီရုပ်နဲ့နာမ်ဖြောက်လို့ရှိရင်ကိုယ်ကအသက်မှမရှိတော့ဘူးနဲ့နိဗ္ဗာန်ဘာလို့လို့ခံစားလို့ရမမရဘူးအဲ့တော့ဘာဖြောက်အောင်မှာဆိုတော့အထင်လေးကိုဖြောက်အောင်ပါဥစ္စာအရင်လဲပါရမီမဲ့ပြောပါရနော်အရှိအဖြစ်အရေးအထင်အရှိတရားထင်ရှားသိမြင်အဖြစ်အရေးခဲကြိတ်ပြုပြင်အထင်အဲ့လေးကိုမှတ်ထားပါအထင်ပြည့်ရင်အနစ်နိဗ္ဗာန်ဝင်လောကမှာဒုက္ခပေးနေတာရှိတဲ့တရားတွေကဒုက္ခပေးနေတာမဟုတ်ဘူးဒီခန္ဓာကိုယ်ကြီးရှိလို့ဒုက္ခပေးနေတယ်ဆိုထင်အဲ့ဒါမှားတယ်
မှန်တယ်ဒီခန္ဓာကိုယ်ရဖျားမလဲဒီခန္ဓာကိုယ်ရှိတာပဲဒီခန္ဓာကိုယ်မျိုးပဲရုပ်နဲ့နာစုဝေခန္ဓာ၅ပါးပဲယန္တာကြီးလည်းဒီတိုင်းပဲပုရိသေလည်းဒီတိုင်းပဲအဲ့ဒါဖျားယန္တာတွေမှာဒီခန္ဓာကိုယ်ကြီးကဒုက္ခမပေးဘူးဒီခန္ဓာကိုယ်ကြီးရှိလို့ဒီရုပ်ဒီနာရှိလို့ဖျားဖြစ်သွားတာယန္တာတွေဖြစ်သွားတာအဲ့တော့ခန္ဓာ၅ပါးရှိတာချင်းတူပြီးတော့သူတို့ကဒုက္ခငြိမ့်တယ်ကိုယ်မှာဒုက္ခမငြိမ့်ဘူးဆိုရှားနာချက်ကပါလေအဲ့လိုရှားမှာနော်အဲ့တော့ရှားနာချက်ကပါလေဆိုရင်အဲ့ဒီခန္ဓာကိုယ်ကြီးကိုခန္ဓာကိုယ်ကြီးဖြစ်နေမမြင်မဲနဲ့ခုနငါရှစ်စရာငါမုန်းစရာဆိုတဲ့အထင်နေအဲ့ဒီအထင်ကြောင့်ပဲလောကမှာအဆိုးအဝါဆုံးနာမကြီးတဲ့ကိလေသာတွေအကုန်လုံးကလည်းအရှိတေကြောင့်ရောက်တာမဟုတ်ဘူး။ဘာကြောင့်နော်အထင်တွေကြောင့်ရောက်တာ။ဘာမှမထင်တော့ဘူးဆိုရင်မျက်စိကကြည့်လိုက်။ဖွင့်ကြည့်လိုက်။မျက်စိကနဲ့မြင်ရတာဟုတ်ကဲ့အဆင်းပဲ။အဆင်းလို့သာမြင်နေဘာမှဒုက္ခမပေးဘူး။ဘာလို့လဲဆိုတော့ तू ကပရမတ်ထ။ဒါပေမဲ့အဲ့ဒီမှာမြင်ရတဲ့အဆင်းကိုပညာဆိုတဲ့နာမည်တွေတွဲလိုက်လို့ရှိရင်တော့ကိဋ္တတာစကြက်ဖြစ်သွားမယ်။ဘာလို့လဲဆိုတော့ဒါကပန်းဒါကရှုခင်းလေးဒါမှဒါရွှေခေါ်တယ်ဒါယောက်ျားခေါ်တယ်ဒါမိန်းမခေါ်တယ်စသည်ဖြင့်ပေါ့အဲ့ဒီပညာတည်းဝင်ရှုပ်လိုက်လို့ရှိရင်ပညာဆိုတာကတကယ်ပရမတ်ထအရှိမဟုတ်ဘူးလူတွေကတယောက်နဲ့တယောက်ပြောဖို့ကိုယ်အထင်နဲ့ကိုသတ်မှတ်ထားတာကြီးအဲ့ဒီအထင်လေးရှိနေလို့ကိလေသာထူလာတော့အထင်ပြည့်အနှစ်နိဗ္ဗာန်ဝင်လို့ဒီလိုပြောပါတယ်အဲ့တော့ထင်တာလည်းဘာလို့ထင်တာဆိုတော့ငါလို့ထင်တာပါပဲအဲ့ဒီအတ္တကိုဖယ်ပြရမှာလို့ဆိုတော့ဘာဖြစ်အောင်ဖယ်ရမှာလို့ဆိုအဲ့ဒီအတ္တပြုတ်သွားတဲ့အနတ္တရောက်ဒါဗုဒ္ဓဘာသာဝင်ကြီးအကုန်လုံးပဲနောက်ဆုံးဟိုမဲ့ညာပူညာဆိုတာလက္ခဏာ၃ပါးတွေကအနတ္တလက္ခဏာထင်ရှားပြီးမှအဲ့ဒါဥပဒနာညာရင့်ပြီးတော့မဲ့ညာပူညာရမှာဆိုတော့အဲ့ဒီအတ္တကနေပြီးတော့အနတ္တဆိုင်ကြီးအဲ့ဒါကျူစာတာဆိုရင်ပါရမီဆိုတာလည်းပဲနည်းနည်းလေးခံခံနာနာလူထင်ကြည့်အောင်ဒါမှမဟုတ်ရှင်လေလူဆဲရှင်သိပေါ့နာမည်ပေးရမယ်ဆိုရင်အတ္တနေကအနတ္တနေကိုတွားတဲ့ခရီးကိုပါရမီလို့ခေါ်တယ်ဒါအမှန်ပါပဲအတ္တကနေပြီးတော့အနတ္တကိုတွားတာပါပဲဥစဉ်တို့ဘုရားလောင်းကိုအဓိကစံထားပြောမယ်ဆိုရင်လည်းပဲနောက်ဆုံးအနတ္တညာစိုက်ပြီးတော့မှဒါအရဒမညာအရဟဏညာပြီးတပ္ပယုဒညာဖျားဖြစ်မှာအဲ့ဒါကိုစိုက်ဖျားကြောင်းတို့ရဲ့ပါရမီခီးဆိုတာလည်းပဲအနတ္တခီးအဲ့လို့ဆိုတော့အတ္တကအနတ္တကဒီပဿံတပြားရဲ့ကြောဘက်နဲ့ခေါင်းဘက်နဲ့ပန်းဘက်လို့လံပြစ်လို့မရဘူးဒီအတ္တကအဲ့လိုအပြားလိုက်မဟုတ်ဘူးဒေါင်းလိုက်ဖြစ်လာအဲ့တော့အတ္တကနေပြီးတော့အနတ္တစိုက်ဖို့ဆိုရင်ကြာကံလက်ကြည်လိုတယ်အဲ့ဒါပါဆိုပရငါလို့ထင်တာကိုပထမဆုံးကငါကနေပြီးငါတို့ဖြစ်အောင်စကြရတယ်ဒါကိုတယောက်ချစ်တယောက်ရှိမှကိုယ့်ကိုငါလို့ထင်နေတာဒါကိုတည်းလို့စဉ်းစားကြည့်ငါလို့ထင်ပြီးတော့ငါတကောကောမလားဆိုတော့ငါမှမိသားစုရှိတယ်ဆိုတော့ငါတယောက်တည်းမို့ငါတို့လို့ဆိုတဲ့စိတ်လေးမွေးလိုက်ရင်အခုနဖြစ်မဲ့လောဘတွေဖြစ်မဲ့ဒေါသတွေဖြစ်မဲ့မာမာနာတွေဟာတော်တော်လေး break off ပြီပါငါတို့ဆိုတာလေအေကုတ်ကနေဘိုးပြောနေတာအဲ့ဒီမှာပို့ပြီးတော့ငါလူမျိုးတွေဒါမှမဟုတ်ငါတို့နယ်ပဲအဲ့ဒါဆိုရင်ဘာသာဆိုတဲ့ပဝုကျင်လောကကြီးကျဲလာသလောက်အဲငါလို့ဆိုတဲ့အတ္တကပါလာအဲ့တော့အကျဉ်းပြဆုံးကတော့ဗာလဲဆိုတော့ပရငါမှတပါးသောလောကကြီးဆိုတာကိုကြည့်တတ်မယ်အဲ့လိုကြည့်လိုက်လို့ရှိရင်ငါမှငါပဲလို့ထင်တဲ့အတ္တလေးကတဖြည်းဖြည်းပါလိုက်လာတယ်။အဲ့တော့ပရဆိုတာကိုပါဠိမှာလောကကြီးလို့ပဲသုံးပါတယ်။ကိုယ်ပတ်ဝန်းကျင်မှာရှိတဲ့လောကကြီးတုံးကကိုယ်ကကိုယ်မဟုတ်တဲ့အတွက်အဲ့ဒါကိုပရငါမှတပါးသောလို့သိပဲရပါတယ်။အဲ့တော့လောကကြီးပါပဲ။ဒါကြောင့်ပါရမီလုပ်ငန်းကိုစတော်မယ်ဆိုတဲ့အခါမှာအလုံးဗုဒ္ဓဘာသာဝင်လေးကြားဥပါတယ်စရိယာ၃ပါးကကြားဥပါပါလောကတ္ထစရိယာပြီးမှလောကတ္ထစရိယာဆိုတာလောကကြီးတလောကလုံးအတွက်လို့ရည်ရွယ်ပြီးတော့လိုအပ်တာတွေကိုကျင့်ရတာပါပဲတလောကလုံးအတွက်ဆိုတော့
တလောကလိုအနှံ့ကွာနေရမှာလားဆိုတော့မဟုတ်ဘူးရည်ရွယ်ချက်အပြင်တလောကလိုဖြစ်ပြီးတော့ကိုယ်နဲ့လက်လမ်းမြာကိုနိုင်ရာမှားတာလေလက်တွေ့ကျင့်သုံးရတာအဲ့တော့ကိုယ်လက်လမ်းမြာကိုနိုင်ရာကိုနဲ့ဆက်ဆက်နေတဲ့နေရာတွေကိုညာတိလို့ခေါ်တယ်ညာတဆိုတဲ့ပုံစံကသိတယ်မြင်တယ်ဆက်ဆက်နေတယ်လို့အဓိပ္ပာယ်ရပါတယ်ဒီမှာဆွေမျိုးသားချင်းဆိုတော့ကျင်းချင်းလေးအဓိပ္ပာယ်မရပါဘူးအဲကိုတမျိုးတံွယ်တဲ့ဖြစ်နေလို့မဟုတ်တီတမီတဲ့ဖြစ်နေကိုနဲ့ဆက်ဆက်နေတယ်ဆိုရင်ညာတိပါပဲဥစဉ်တို့ဒါ950တွေပါတယ်ဖတ်ကြည့်လဲလို့ရှိရင်သိတယ်ကြဥမာဘုရားလောင်းဟာမြောင်မင်းဖြစ်တဲ့အခါသူတို့မြောက်တမျိုးတွေလုံးရဲ့လွတ်မြောက်မှုအတွက်သူကြိုးစားတာပဲဟုတ်လားဒီတစ်ဖက်ကန်းကိုຫນွယ်ကြိုးနဲ့ခုံတယ်လို့ပါဆိုတာသူနဲ့တွေ့သားဒေါ်စတဲ့အမေဖေမို့လို့မောင်နှမမို့လို့မဟုတ်ဘူးသူနဲ့ဆက်ဆက်နေတယ်သူတမျိုးတော်ရင်လုံးကြီးဟာသူညာတိပဲဒီလိုပဲဥစ္စေတော်လည်းပဲကိုယ်နဲ့ဆက်ဆက်နေတာဟုတ်ကဲ့ကိုညာတိပဲညာတိဆိုတာကြည့်ရမှတ်တာပါသိတယ်လို့ပြောရတယ်သိတယ်ဆိုတာကိုယ်နဲ့ကိုယ်ပါဝင်ခြင်းမှာကိုယ်နဲ့ဆက်ဆက်မှုရှိနေတယ်အဲလက်တွေအားဖြင့်တော့အဲညာတတ္တစတိရကိုယ်နဲ့ဆက်ဆက်နေတဲ့ပါဝင်ခြင်းမှာကျင့်ရမယ်ဒီအကျင့်ဟာအခုဒီနေရာမှာဒီဒေသမှာရောက်ရင်ဒီတွေ့တဲ့လူကညာတိဖြစ်သူတခြားနေရာရောက်ရင်လည်းပဲတခြားတွေ့တဲ့လူတွေကအဲ့ဒါညာတိတွေပဲညာတတ္တစရိယာတွေညာတတ္တစရိယာတွေအနေမြေတဖြည်းဖြည်းကျဲလာတဲ့အခါအလိုလိုလောကတ္တစရိယာဖြစ်သွားတာအဲ့ဒါလောကတ္တစရိယာလို့ပြောလို့တလောကလုံးကိုလိုက်ကျင့်နေရတာမဟုတ်ပါဘူးတလောကလုံးအတွက်ရည်ရွယ်ထားပြီးတော့ကိုယ်နဲ့ထိတွေ့ဆက်ဆက်တဲ့ပတ်ဝန်းကျင်လေးမှာကျင့်ရတာပါဒါကလည်းပြောတော့တော့မလွယ်ပါဘူးဗျเนาะဒီကုကိုယ်ဆိုအမေရိကန်မှာနေတဲ့လူတွေကိုယ်ရွှေပြည်သားတွေပိုသိပါတယ်အမေရိကန်မှာနေပေမဲ့တတ်နိုင်သမျှဒုက္ခကိုဖြစ်ရှင်းရဆိုရင်တော့အမေရိကန်နိုင်ငံသူနိုင်ငံသားတွေဒုက္ခရောက်နေတဲ့အချိန်မှာသိပြီးတော့မဖြစ်ဘူး။ဗမာနိုင်ငံဒုက္ခရောက်ပြီဆိုရင်ဟာဇေယောပွဲတွေလုပ်ကြ၊ရမုံပွဲတွေရှားကြ၊ဟောပြောပွဲတွေလုပ်ကြနေ။ရှုပ်ကုန်ပြီ။ဟုတ်လား။ဘာလို့ဆိုတော့အတ္တကင်းမှမကင်းမင်းနဲ့။ဒါတော့ဘာပဲဖြစ်ဖြစ်အဲ့လိုနည်းနဲ့ရှော့ရတယ်။အဲ့တော့လောကကြီးကိုဆောင်ခြင်းဖြစ်ဟုတ်လား။အခုနပြောတယ်။အတ္တကအနတ္တကိုကြောက်ဖို့ဆိုလို့ရှိရင်ကြားထဲမှာပရဆိုတဲ့လောကကြီးအဲ့ဒါကိုအာယုံပြီးတော့ကျင့်ရတယ်အဲကြောင့်ပါရမီလုပ်ငန်းကိုတကယ်လက်တွေ့ကျင့်တဲ့ကလောကတ္တစရိယလောကတ္တစရိယလောကရဲ့အကျိုးကိုလောကကျိုးအတွက်ဆောင်ရွက်တယ်ဆိုတော့အဲတကယ်တော့လောကရဲ့လိုအပ်ချက်တွေကိုဆောင်ရွက်ပေးရမှာလို့ပြောတာပါလောကဆိုတာလည်းပဲအထူးဖြင့်တော့လူလူကိုယ်လိုတက်ရှိလောကကြီးကိုအဓိကထားပါတယ်ဆိုတော့သက်ရှိလောကကြီးရဲ့လိုအပ်ချက်ကဘာတွေလိုအပ်လဲဒါအပြီးမှာသဘောရစဉ်းစားတွေးခေါ်တဲ့အကျင့်ရအောင်လို့ပြောနေတာပါเนาะဘာတွေလိုအပ်တယ်ဆိုတော့လူတိုင်းလူတိုင်းပဲသိနေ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 မတွေ့နေဗျာအဲကိုယ့်ရဲ့နေ့စဉ်ဘာလို့တော့လောကကြီးဆိုတဲ့မှာကိုပါတယ်တော့လောကကြီးဘာလို့လိုအပ်လဲဆိုငါဘာလို့လိုအပ်လဲကကိုယ့်ကိုအရင်တွေးလိုက်ကြည့်အဲငါဘာမရှိတာတွေရှိခြင်းနေလူတိုင်းလူတိုင်းမှာအဲတနေ့တနေ့လှုပ်ရှားနေတာဘာအတွက်လှုပ်ရှားနေဆိုရင်မရရရှိလာလို့ပဲအဲလောကရဲ့လိုအပ်ချက်တစ်ကမရှိတာရှိဖို့မရသေးတာရဖို့အဲ့ဒါအများကြီးတောက်တာနော်အဲပြီးရင်နံပါတ်1ကဘာလို့လဲဆိုဘာလိုအပ်တယ်ဆိုရင်ရှိပြီးရင်မပျက်စီးစေခြင်းကိုရှိပြီးသားလေးကိုခိုးဆိုးတိုက်ခိုက်လူရဲ့မခံရစီမှုလုံခြုံစီနေအဲ့ဒါမရှိစရာရှိခြင်းနဲ့ရှိပြီးသားလုံခြုံခြင်းနဲ့ဒါလောကရဲ့လိုအပ်ချက်အဲဒီနှစ်ခုကိုအခြေခံပြီးတော့ဥစ္စာပါရမီကိုတွက်ရလိမ့်မယ်เนาะအဲ့ဒါကိုကိုယ်တိုင်လည်းပဲသိမြင်ရတဲ့သိစင်းရင်မရှုပ်လေငါဘာလိုအပ်တယ်ဆိုရင်မရှိသေးတာရှိခြင်းနဲ့ရှိပြီးသားတွေလုံလုံခြုံခြုံသိချခြင်းနဲ့ဒါပဲဟောဒါရှိရှိလူကြီးတွေဆိုကြတဲ့စကားလုံးလေးကအတော်ကျင်းပြီးတော့ဩဇာကိုပြောပါလေမရှိတောင့်တာရှိကြောင့်ကြလောကရဲ့အလုပ်ကဒီနှစ်ခုပဲတဲ့မရှိသေးတာကိုရှိဖို့ကြတော့တောင့်တနေတယ်ပြီးရင်ရှိပြီးသားကြတော့မပြည့်စုံအောင်လုံခြုံအောင်ဆိုပြီးတော့ကြောင့်ကြစိုက်ပေးတယ်ပေါ့ဗျာတကယ်တော့လုံခြုံစေချင်တာပါပဲဒါပါရမီအကြောင်းပြောမယ်ဆိုအဲ့ဒီဟာစားတယ်ပါရမီဆိုတာအတ္တကအနတ္တကိုသွားတာကောင်းပန်းလာသလိုချက်ချင်းပြောင်းလို့မရရင်
ကြာကံလက်ကျင်ရေးကွင်းအဖြစ်နဲ့ပရလို့ဆိုရဲလောကကြီးငါကျိုးကိုလွှတ်ပြီးတော့လောကကြီးအကျိုးလို့အခန်းကြီးချက်ပြောင်းလိုက်ရင်ပါရမီလုပ်ငန်းကအဲ့ဒါကစတယ်ထပ်ပြောလိုက်မယ်ငါကြိုက်တာငါအဲ့အတွက်သာဆိုတဲ့ငါကျိုးကိုစွန့်ပြီးတော့လောကကြီးအတွက်လို့ရည်မှန်းပြီးတော့ကိုတက်နိုင်တဲ့အကောင်ဆုံးအလုပ်တွေကိုလုပ်တာကိုပါရမီလုပ်ငန်းလို့ခေါ်ပါတယ်အဲ့တော့ကိုသက်တော်ကပို့ပြီးတော့သတိထားရမယ်ဒီလိုကဟိုနှိုးစော်တဲ့အခါကျတော့နိဗ္ဗာန်စော်တယ်လို့ပြောတာလားနိဗ္ဗာန်ပိတ်တယ်လို့ပြောမှလားမသိဘူးဟုတ်ကဲ့ခင်ဗျာမလူလို့မရှိမရှိလို့မလူဆိုလို့အဲ့တော့လူမှသာရှိမှာမို့လို့လူကြပါခင်ဗျာလို့ဆိုတယ်ဆိုလူရတာကရှိဖို့ဖြစ်တယ်ရှိဖို့ဖြစ်နေတာဆိုတော့ဘယ်သူရှိဖို့ဆိုတော့ငါရှိဖို့အဲ့တော့လောကကျိုးကိုမရှိဘူးကိုကျိုးပဲအဲ့ဒီမှာဓမ္မကရိကဆရာတွေကလည်းသူကလည်းဟိုဓမ္မပူဇာတွေတို့ရလို့ပြညာဆော့ကြပြန်ရောဗျာ။ဘာလို့ဆိုလူသားဘသူအတွက်လဲပေးသားကြီး။သူများအတွက်လားကို့အတွက်လားကို့အတွက်ပါဗျာ။အေးလူဆိုတာကို့အတွက်ကိုလူနေရတာလုံနေရတာလွတ်ပြော။လူကြီးကကို့အတွက်ကို့အတွက်ဆိုရတတန္တရာလုံးကလည်းအဲ့ဒီငါအတွက်ဆိုတဲ့အတ္တကိုအခြေခံလို့တန္တရာထဲမှာလဲနေရတာနစ်နေရတာအခုဖရာသာနာတော့လည်းကြုံလို့တန္တရာလွတ်ရအောင်ဥတ္တရာကောင်းမှသိတော့လဲပဲ။အဲလွတ်တဲ့လွတ်တဲ့ဖရာကလုတ်ပါလို့တိုက်ထွန်းတာတွေကိုလုတ်တဲ့အခါလုတ်တိုင်းလုတ်တယ်လည်းပဲငါအတွက်ပဲဆိုလို့ရှိရင်ဗမာလိုပြောတော့နားထဲမှာယိုးနေလို့သိတ်ရိုင်းနေမှဖြစ်ပေမဲ့ပါဠိလိုပြောမှဆိုအတ္တချိုးအတွက်လုတ်နေတာအဲ့တဲ့ပုံတိတိကျပြောမှဆိုရင်ငါအတွက်လုတ်နေဆိုရင်အဲ့ဒီလူကကိုချိုးရှာမှာဖြစ်တယ်အဲ့ဒီလူကအလှလုတ်တာမဟုတ်ဘူးကိုချိုးရှာနေတာပဲအဲ့ဒါဘာသာရေးဟာစီးပွားရေးဈေးကွက်တစ်ခုဖြစ်သွားရင်သာနာပြတ်ဖို့စတာပဲတော်တော်များများအခုလက်ရှိဗုဒ္ဓဘာသာတွေဟာဗမာပြည်မှာဆိုအဲ့ဒီအတွေ့ကတော်လွှမ်းမိုးသွားပြီဘာသာရေးကိုလို့ဟာသူတို့ဆိုငါအတွက်ဖြစ်သွားပြီအဲ့ဒါဆိုရင်တော့အနတ္တကိုမရောက်တော့ဘူးအဲ့တော့ပထမဆုံးကပါပြောငါအတွက်စကားကိုလွတ်ပြီးတော့လောကအတွက်ဆိုတဲ့ခံယူချက်ပြောင်းရင်ပါရမီကြီးစလို့ရပါတယ်အဲ့တော့ပါရမီလုပ်ငန်းကဘာလုပ်အောင်လဲဆိုရင်ခုနလောကရဲ့လိုအပ်ချက်နှစ်ခုဖြစ်တဲ့မရသေးတာကိုရဖို့တနည်းအားဖြင့်မရှိသေးတာကိုရှိသွားဖို့မရှိသေးတာကိုရှိသွားဖို့ကိုကလုပ်ရတဲ့အလုပ်ကိုပါဠိလိုဒါနလို့ခေါ်တယ်သူ့လိုအပ်ချက်ကိုကိုရှိတာနဲ့သူ့လိုအပ်ချက်ကိုဖြည့်ဆွတ်ပေးတယ်လို့အဓိပ္ပာယ်ရတယ်ကိုပိုင်တဲ့ပစ္စည်းကိုသူ့ကိုပေးလိုက်တာပါပဲငါဥစ္စာတွေလို့ငါနဲ့လက်ဝကြီးအုံထားပဲနဲ့အများနဲ့ဆက်ဆံမှုကိုပြုလိုက်တာအဲ့ဒါကိုဒါနပါပဲဒါကြောင့်ပါရမီလုပ်ငန်းတွေအကုန်လုံးကိုဒါနနဲ့စားတယ်။ဘာလို့ဆိုလောကကြီးကမရှိသေးတာကိုရှိစေညတာကြီးပဲလို့ဆိုတော့လောကတ္တစရိယရဲ့ပထမဆုံးလုပ်ငန်းဟာသူ့မရှိသေးတာကိုရှိအောင်ကိုယ်စွမ်းနိုင်သမျှလုပ်ပေးခြင်းနဲ့စားမှာမလို့ပါရမီကိုဒါနနဲ့စားပါတယ်။အဲပထမတောင်သူ့မရှိသေးတာကိုရှိဖို့နောက်ထပ်တာဝန်တစ်ခုကပါလဲဆိုရင်တော့နောက်ထပ်တာဝန်ကရှိပြီးသားတွေကိုမပျက်စီးဖို့ဒါလောကရဲ့လိုအပ်ချက်ပဲအဲ့ဒါကိုကဖြစ်ဆွဲရင်ဒုတိယအရေးကြီးဆုံးကပါလဲဆိုရင်သူ့ရှိပြီးသားတွေကိုကြောင့်မပျက်စီးအောင်ကာကွယ်စောင့်ရှောက်ပေးဖို့အဲ့တော့ပါရမီလို့ခေါ်တဲ့နိဗ္ဗာန်ကိုဥတည်တဲ့ပုဂ္ဂိုလ်ရဲ့တာဝန်နှစ်ရပ်ကိုတွေ့ပါလိမ့်မယ်သူ့မရှိသေးတာကိုကိုညီဖြစ်ဆက်ပေးဖို့ရဲ့တဲ့အဲ့ဒါဟာအလုံငန်းအပြင်ဒါနနဲ့ဖြစ်ဆက်တယ်ဒါနပါရမီဖြစ်တယ်နံပါတ်2ကသူ့ရှိပြီးသားကိုကြောင့်မပျက်စီးစေဘူးဒါနကယဉ်ကျေးပြီးသားပါသီလကယဉ်ကျေးရတာနဲ့ဒုံဝေးနေတာသူ့ရှိပြီးသားကိုကြောင့်မပျက်စီးအောင်စောင့်ရှောက်ပေးတဲ့သဘောကိုသီလလို့ခေါ်တယ်ဦးဇင်းတို့အမြဲစောင့်ထိန်နေတဲ့နာဘာတိလာလေးကိုဗမာလိုယွတ်ကြည့်ရင်အဲ့ဒီဟာပေါ်ပေါက်ပါတယ်ပဏာတိပါဒဝရမဏိသူ့အသက်ကိုတတ်ခြင်းမှာရှောင်ခြင်းမှာလူတိုင်းမှာအသက်ကသူ့မှာရှိပြီးသားအသက်ရှိနေတာအဲ့ဒီရှိတဲ့အသက်လေးကိုလူတိုင်းပြည့်စုံမှာကြောက်တာပဲလောကမှာလူတွေဆုံးရှုံးမှာအကြောက်ဆုံးကဘာလဲဆိုရင်အသက်ပဲအဲ့ဒီအကြောက်ဆုံးသူတို့ရဲ့အသက်လေးငါကြောင့်မပြည့်စုံစေရလို့အခိုင်အမာဆုံးပြပြီးတော့ဆောက်တည်လိုက်ရင်အဲ့ဘာလိုက်ပါလာဝရမဏိတိလာဖြစ်တာပဲအဲနောက်အဋ္ဌိနာဒနာဝရမဏိဆိုတယ်သူ့အစာကိုကိုခြင်းမှာရှောင်ခြင်းမှာဆိုတာ
ပစ္စည်းဥစ္စာသူ့မှာရှိပြီးသားပိုင်တာအဲ့ဒီသူ့ရှိပြီးသားလေးငါကြောင့်တော့မပြည့်စည်စရာဘူးစိတ်ချမင်းတို့အိမ်တကတော့မခတ်ချင်နေတော့လို့ပြောရလောက်အောင်ထိလောကကြီးဟိုအပေါ်မှာကျင့်လိုက်ပြီဆိုရင်အဲ့ဒါသီလပေါ့လားအဲသီလအနှစ်ချုပ်ကပါလဲစီသူ့ရှိပြီးသားကိုကြောင့်မပြည့်စည်တာကာမေတုမိစ္ဆာသာရဆိုတယ်လားဒီပါပဲသူ့မိသားစုအတိုက်အုံလေးရှိပြီးသားကိုကြောင့်ဒီအတိုက်အုံလေးကြည့်ကြပြည့်စုံမှုမဖြစ်စရာလို့ရှောင်ပြန်လိုက်လို့ရှိရင်အဲ့ဒါတိလာမုဒဝါဒဆိုရင်လည်းပဲဒီတိုင်းပါပဲအသူသိနေတော့သူသိမိတော့သိထားတဲ့အမှန်တရားလေးအဲကိုကြောင့်ချွေရင်မသွားစီရဆိုပြီးတော့စောင့်ရှောက်လိုက်လို့ရှိရင်ဒါမုဒဝါဒပဲအဲ့ဒါသုရမေရိယဆိုတာကတော့အဲ့ဒီလေးချက်လို့မေရိယစီတဲ့အကြောင်းကိုအခြေခံအကြဆုံးကိုစောင့်ပြလိုက်တာပါအဲ့တော့အဲ့ဒါကိုစဉ်းစားကြည့်ရင်သီလဆိုတာဘာလို့လဲဆိုရင်သူ့မှာရှိပြီးသားကိုကြောင့်မပျက်စီးစရာတဲ့ရည်ချင်းနဲ့ထိမ့်သိမ့်တာကိုသီလလို့ခေါ်ပါတယ်အဲ့ဒါဒါနနဲ့သီလကအဲ့ဒါကြောင့်စရတာတပ်ပြောမယ်နော်ဒါနကသူ့မရှိသေးတာကိုဖြစ်ဆွပေးတဲ့အလို့သီလဆိုတာကသူ့ရှိပြီးသားမပျက်စီးအောင်စောင့်ရှောက်ပေးတဲ့အလို့သူလည်းပြောမှဆိုရင်ပါရမီလုံငန်းမှာအခြေခံနှစ်ခုရှိတယ်အဲကုညီဖြစ်ဆွဲပေးခြင်းနဲ့အဲလုံချုံအောင်စောင့်ရှောက်ပေးခြင်းကုညီဖြစ်ဆွဲပေးခြင်းကိုဌာနလုံချုံအောင်စောင့်ရှောက်ပေးခြင်းကိုသီလအဲ့ဒီနှစ်ခုနဲ့စမယ်စရမယ်အဲပါရမီတစ်ကဌာနပါရမီပါရမီနှစ်ကသီလပါရမီလို့ပြောလို့ရပါတယ်ဒီနေ့အခြေခံတော့မိတ်ဆက်လာပါပဲဒီနာမည်လေးတွေအထိပ္ပယ်ကိုပဲအရင်ပြောလိုက်လို့ပြီးရင်နောက်တစ်ပတ်ကျရင်တော့တခုချင်းစီရဲ့အသေးစိတ်ကိုထပ်ပြောပါမယ်။အဲတော့ဒါနဆိုတာကိုယ့်ရှိပြီးသားကိုစွန့်အောင်။သီလဆိုတာကသူ့ရှိပြီးသားကိုကာကွယ်ရမှာ။လို့ဆိုတော့ကိုယ့်ရှိပြီးသားစွန့်နေဆိုတဲ့ကိစ္စမှာကိုယ့်ပစ္စည်းကိုယ်ပေါ်မှာတွေ့တာမှုလွတ်နိုင်မှာ။တနည်းအားဖြင့်ဒါကအခြေခံပေါ့။အစ်စ်မြင့်မို့ဆိုရင်ကိုယ့်ကိုတွေ့တာနေမှုကိုလွတ်နိုင်မှာ။ကိုယ်ကိုတွေ့တာမှုဆိုရင်ငါလိုအပ်တဲ့အခါမရှိဘဲနဲ့လုံမလဲဆိုရင်ဒါဒါနမဖြစ်နိုင်တော့ဘူးငါလိုအပ်တဲ့ဟာမရှိလို့တော့မပြည့်ကုန်မဖြစ်ဘူးကွာလို့ဆိုလို့ရှိရင်သီလလည်းမစောင့်နိုင်ဘူးအဲမရှိရင်သို့စားခိုးတာတော့ဘာလို့လူရထားတော့ဖြစ်သွားနိုင်တယ်အဲအဲ့ဒါဆိုတော့ဘာလို့အရမ်းဆိုရင်ဒီဒါနနဲ့သီလပါရမီခိုင်မာဖို့ဆိုရင်အဲ့ဒီကိုငက်ွက်ချင်းရဲ့အဲ့ဒီပစ္စည်းဥစ္စာတွေအပေါ်မှာငက်ွက်ချင်းရဲ့ဒီနှစ်ခုကိုရှော့ပြကာမတော်ဘဝဒေါသနိက္ခမနာလက္ခဏာနိက္ခမကာမတော်ပိုင်ဆိုင်တဲ့ပစ္စည်းတွေအပေါ်မှာဘဝတော်ကိုယ့်အသက်ကိုနိက္ခမနာလက္ခဏာတွေ့တန်းနေခြင်းမှာယုံထွက်နိုင်တဲ့သဘောကိုနိက္ခမလို့ခေါ်တယ်အဲတော့ဘယ်ပါရမီလို့လို့အဲဒီနိက္ခမမရှိရင်ပါရမီမဖြစ်ဘူးပါရမီကိုသေးမသွားအောင်ဆေးကုပေးတဲ့ဆရာကြီးနဲ့တူတယ်လို့ဒီလက်ခံတီကာဆရာကဟောသလိုလက်ဒီဆရာကြီးရဲ့ပရမပုရိသတိပတိတဲမှာလည်းပဲအဲ့လိုရေးပါတယ်ပါရမီတို့ကြမ်းကြမ်းမာမာရှင်သန်အောင်စောင့်ရှောက်ပေးတာမြက်ခမပါဒါကြောင့်ဒါနပါရမီသီလပါရမီပြီးရင်သုံးခုမြောက်ကမြက်ခမပါရမီအာမင်ဒီနေ့အဲ့ဒီသုံးခုလေးကိုပဲအခြေခံပြီးတော့ပြောမယ်ပြန်နော်အဲ့တော့ဌာနသူ့လိုအပ်ချက်ကိုရှိတာနဲ့ဖြစ်ဆွပြီးတာလို့ဆိုမယ်အရင်လက္ခဏာကပြောတယ်လိုအပ်ချက်အကြောင်းကိုပြောမယ်အဲစောစောကလူတွေရဲ့တောင့်တချက်သိတော်မထူအတိပ္ပယ်ဆင်းစင်လေးပါပဲလောကရဲ့အကြောင်းကိုပြောမယ်ဆိုရင်ဘာမဆိုလောဘကိုအခြေခံတွက်ထားတော့ခက်ဆင်းစင်လေးများပါတယ်အဲ့တော့သူလိုအပ်ချက်တွေကိုဒါနဆိုတာသူလိုတာတွေကိုကိုကပေးရတာဆိုတော့အဲလူတွေလိုနေတာတနည်းအားဖြင့်ချို့တက်နေတာချို့တက်နေတာမလဲချို့တက်ခြင်းနှမျိုးရှိတယ်သုံးစရာပစ္စည်းချို့တက်ခြင်းနဲ့ဟောတာသိသိနာမသိတဲ့အသိချို့တက်ခြင်းပစ္စည်းချို့တက်ခြင်းနဲ့အသိချို့တက်ခြင်းလို့အဲ့လိုအကျဉ်းချုပ်မှတ်လို့ရပါတယ်အဲ့တော့လောကမှာကိုပေးစရာပေးရမယ့်လူတွေမှာ
သူ့ချွတ်တဲ့ချက်ကိုကိုကဖြစ်ဆွတ်ပြရမှာဘူးသူ့လိုအပ်ချက်ဖြစ်ဆွတ်တယ်သူ့ချွတ်တဲ့ချက်ဆိုတာလူတိုင်းလူတိုင်းမှာချွတ်တဲ့ချက်နှစ်ခုရှိပါတယ်အပစ္စည်းဥစ္စာချွတ်တဲ့ခြင်းနဲ့အတိချွတ်တဲ့ခြင်းလို့အချင်းအပြင်းလို့မှတ်ထားလို့ရပါတယ်ဟုတ်တယ်အရင်လည်းပြောပါတယ်ပစ္စည်းချွတ်တဲ့ခြင်းနဲ့အတိချွတ်တဲ့ခြင်းပစ္စည်းချွတ်တဲ့ရင်တော့ဘာလို့အောင်လဲဆိုတော့ပစ္စည်းချွတ်တဲ့ရင်တော့ကိုယ်ရှိတာလေးတည်းဟာကိုယ့်ဧကတည်းဟာဆက်ပြီးတော့သူ့ကိုပေးရမှာပေါ့လက်နဲ့အဲ့ဒါကိုလက်မှတ်တယ်လို့ခေါ်ပါတယ်အတိချွတ်တဲ့ရင်တော့နှုတ်နဲ့ကူရတယ်ရှေးလူကြီးပြောတယ်နှုတ်ကူလက်မှတ်တာအဲဒါနအတွက်ပြောတာပထမဆုံးနံပါတ်1လောကတ္ထစရိယာဖြစ်တဲ့ဒါနပါရမီအဲ့ဒီဒါနပါရမီရဲ့အချင်းချုပ်ကပါတယ်ဆိုရင်မရှိသူကိုပစ္စည်းဥစ္စာနဲ့ပေးခြင်းမသိသူကိုနှုတ်နဲ့အမှန်သင်ကြားညွှန်ကြားပြောကြားပြီးတော့ပေးခြင်းအဲ့ဒါကိုဒါနလို့ခေါ်ပါတယ်အဲ့တော့အဲ့ဒီဒါနဟာသူ့လိုအပ်ချက်ပေးလိုက်ရုံနဲ့ပါရမီဖြစ်သွားသလားလို့ဆိုရင်တော့မဟုတ်ဘူးရွေချက်ထားရမယ်ကိုကအမြင့်ဆုံးရွေချက်ထားရမယ်ရွေချက်ထားရမယ်ဆိုတာစောစောပြုတ်ခဲ့တယ်ပထမရွေချက်ကိုပြောင်းပြရမယ်ငါအတွက်ဆိုတဲ့ရွေချက်ကိုပြောင်းပြီးတော့လောကကြီးအတွက်သူ့အတွက်အဲ့လိုဖြစ်သွားမယ်အဲ့တော့သူမရှိသေးတာရှိဖို့ပေးတယ်သူမသိသေးတာကိုသိဖို့ပေးတယ်အဲ့လိုမှပါရမီဖြစ်မယ်အဲ့လိုဆိုရင်ဒီလိုလူအားချင်းကြောင့်ခုနိဗ္ဗာန်တော်တွေအော်အော်နေလို့ဘယ်ဘက်ကတဆုတ်ကျဲညာဘက်ကတလဲရကျင်တယ်အဲ့လိုဆိုရင်ပါရမီမဖြစ်တော့ဘူးအဲကုသိုလ်တော့ဖြစ်တဲ့တော့ဖြစ်ပါတယ်ကုသိုလ်ဖြစ်တာနဲ့ပါရမီဖြစ်တာနဲ့လည်းမတူပါဘူးအဲကုသိုလ်ဖြစ်တာတော့မိုးဘုရားတော်ကြီးတို့ပြောဆိုဆိုရင်အဲတန်ត្រာမျောမြဲမျောမှာပဲအဲပေါ်မျောမျောတာတော့ဖြစ်မယ်အဲကုသိုလ်အကုသိုလ်လွှမ်းမိုးရင်နင့်မျောမျောတယ်မျောတာကျင်တော့တူတူပဲတစ်ဖက်ကမျောအခုစာပါရမီဆိုတာတစ်ဖက်ကန်းကိုရောက်သွားမှာဆိုတော့မျောကိုမျောလို့မဖြစ်ဘူးအဲ့ဒီကစပြီးတော့တွက်ကြည့်ပါအဲ့လိုဆိုတော့ဘာဖြစ်အောင်လဲဆိုရင်ကို့အတွက်လို့ငက် question လုံးလုံးကိုမရှိရဘူးသူ့အတွက်ဆိုတဲ့စွန့်လုံးမှုတက်တဲ့ဘယ်နှခုရှိအောင်လဲဆိုရင်မရှိရင်လက်နဲ့မှားရမယ်ရှိရင်နှုတ်နဲ့အဲ့ဒီမသိရင်နှုတ်နဲ့ကူရမယ်လက်နဲ့မှာတိုင်းနှုတ်နဲ့ကူတိုင်းငါ့အတွက်ဆိုတဲ့ရွယ်ချက်နည်းနည်းမှမရှိအောင်အဲ့လိုဆိုလို့ရှိရင်ဥစဉ်ဘုရားပတ္တာတွေအတွက်တော်တော်စဉ်းစားရမှာတစ်ခါတစ်ခါဥစဉ်ပြောရင်တော်တော်များများနှာခေါင်းတွေပါလိရှုပ်ခေါင်းခါပါလိဒီ Facebook မှာဆိုရင်အောက်က comment ကနေတော့ share တယ်ထုံးတမ်းတိုင်းမှာပဲဘာသာရေးကကိုယ်သိထားတဲ့အစဉ်လာနဲ့မတူဘူးဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိလို့စွဲတယ်ဥစဉ်ကြရင်တော့အဲ့တော့ဘယ်မဟုလူတွေလူပြည့်ရှောဥပ္ပထတပည့်မိစ္ဆာဒိဋ္ဌိအဲ့လိုကိုဆဲပါတယ်။ဘာလို့လဲဆိုတော့သူတို့မသိသေးတာတွေနဲ့ဆန့်ကျင်တဲ့ဟာတွေပြောလို့အခုလည်းပဲပါလဲဆိုရင်တော့ပေးတယ်ဆိုတဲ့ပုဂ္ဂိုလ်ကငါအတွက်လို့တစုံတရာငက်ကွက်ထားရင်ပါရမီဖြစ်ကိုမဖြစ်ဘူး။ဘာလို့ငါအတွက်ကိုဆိုရင်ဘာကြီးလို့အတ္တအတွက်။ဥစ္စာလို့နိဗ္ဗာန်ကိုဆိုတာအတ္တကြီးတဲ့လူရောက်တာမဟုတ်ဘူး။အတ္တပါရနေပြီးတော့ကုံသွားပြီးတော့အနတ္တဆိုင်မှာရောက်ပါ။အဲဆိုရင်ငါ့အတွက်လုံးလုံးမငဲ့ရဘူး။ဆိုတော့ဒီမှာပြဿနာကခုနဆဲခါတယ်ဆိုတာပါလဲဆိုတော့တော်တော်များများကပုဂ္ဂိုလ်အယုံများရွေးပြီးတော့ဘယ်လိုပုဂ္ဂိုလ်ကိုလှူလိုက်လို့ရှိရင်ဘယ်တော့အကျိုးရှိတယ်။ကုသေဘမပြည်မှာဘယ်မှာယဟနာပုဂ္ဂိုလ်တဲ့လို့ကြားလို့ရှိရင်သွားတယ်။သူ့ကိုလှူခွင့်ရဖို့အမနဲ့သူ့တဲ့ငါတိုးဒီလိုပုံကိုမျိုးတွေလှူရတယ်ဘာဖြစ်လို့လို့ဆိုတော့ဒီလိုပုံကိုတွေလှူမှအကျိုးရှိလို့ဒီတိုင်းနားထောင်ကြည့်ရင်တော့ကောင်းတယ်ဗျာနော်ဟောဒီလိုပုံကိုကြီးကိုတွားလှူပေါ်ရတယ်သူဝိုင်းပြီးတော့တာဓုခေါ်တာတွေလည်းရှိပါတယ်ဦးဇင်းလည်းဒီကိစ္စကိုတာဓုခေါ်တယ်မခေါ်တယ်ဆိုရင်တော့တကယ်ပုံကိုကြီးတွေကိုလှူတာသူတို့ရရှိသွားတာကိုဝမ်းမသာကြဘူးသို့တော့ပါရမီရဆိုရင်မဖြစ်ဘူးပြ။ဒီလိုပုံကိုယ်တွေဆိုမှအကျိုးရှိလို့ဆိုတော့အဲ့ဒါဘာပြောတာလဲဘာကျိုးလဲ။ဆိုတော့ခုနကလိုကိုလိုချင်တာတွေရတယ်စီးပွားဥစ္စာတွေတိုးမယ်အန်ဒရယ်တွေကင်းမယ်ဆိုတော့ကိုကျိုးတွေအဲ့ဒါကိုကျိုးကိုကုသိုလ်ရနိုင်ပါလေ။ထက်ထက်မြတ်မြတ်ကြီးကိုရချင်ရနိုင်ပါလေ။
ဒါပေမဲ့ပါရမီတော့မဖြစ်ဘူးဒါဒါနနဲ့ပတ်သက်လို့ကြည့်ရင်အရေးကြီးဆုံးကပါရမီမဖြစ်တဲ့အရေးကြီးဆုံးသတိထားစရာနှစ်ခုရှိတယ်တစ်ကပုဂ္ဂိုလ်အယုတ်အမြတ်ရွေးရင်လည်းရွေးပြီးတော့လှူရင်လည်းပါရမီမဖြစ်ဘူးပစ္စည်းအယုတ်အမြတ်ရွေးရင်ပစ္စည်းအယုတ်အမြတ်ရွေးရင်ဆိုတာကဟိုလူကဏလူရန်လူကံပုဂ္ဂိုလ်ကလာပြီးကိုရင်လေးလက်ဖြစ်ချင်းဖြစ်မှာပေါ့တော်တဲ့ဘုံကြီးလက်ဖြစ်ချင်းဖြစ်မှာပေါ့ဆိုတော့အဲ့ကြရင်ကိုကပစ္စည်းကိုကြည့်ပြီးငါပစ္စည်းကဘလောက်တန်တာဘယ်နဲ့ငါတောင်လောက်တာဒီကိုရိုကြီးလှူလို့ဖြစ်ပါမလားအဲ့ဒါဆိုရင်ပုဂ္ဂိုလ်ကိုကြည့်ပြီးတော့ပစ္စည်းကိုရွေးရင်လည်းပါရမီပြတ်တယ်ပုဂ္ဂိုလ်ကိုကြည့်ပြီးတော့ပုဂ္ဂိုလ်ရွေးလေဒီလိုပုဂ္ဂိုလ်မျိုးကိုလှူလိုက်တာမှငါအလှူကမြတ်တာအကျိုးများမှာလို့အဲ့လိုတွေ့တယ်ဟိုရရှိမှုကိုအခြေခံတွေ့ရင်ပါရမီပြတ်ပါတယ်အဲ့တော့ပါရမီရဲ့အကျိုးများတာကစဆာချင်းပြောပြီးပါရမီရဲ့အလုပ်ဆိုတာကိလေသာပါးစေဖို့ပါပဲ။ဒါဆိုတော့ဒါနကိုဘယ်လိုပြောရမလဲဆိုရင်ဒါနနာမှာပါရမီဖြစ်တဲ့ဒါနဆိုတာပရိဂဟကေတုအလှူခံပုဂ္ဂိုလ်တို့ပေါ်မှာဟိတ္တဇယဟိတ္တဇာတိနဝါသူတို့ရဲ့အကျိုးကိုဆောင်လို့တဲ့စိတ်သူတို့ချင်းချင်းသာသာဖြစ်သွားပါစေဆိုတဲ့စိတ်ပူဇစ်ဇာတိနဝါသူတို့ရဲ့ဂုဏ်ကိုပူဇော်တာအဲ့လီကကပ်ပြီးတော့ရှုပ်ရတယ်ဒီကုဏလိုဒီဘာကြီးမှာဆိုအချင်းသီလကောင်းတဲ့ပုဂ္ဂိုလ်ကြီးတွေသွားတဲ့အခါမှာဟိုရွေးချယ်တာတော့ဒီပုဂ္ဂိုလ်ကြီးတွေကိုရွေးချယ်တာရွေးရတဲ့ပုဂ္ဂိုလ်ရဲ့ရွေးချက်မှာငါအကျိုးရှိဖို့နဲ့သူတို့ရဲ့ဂုဏ်ကိုပူဇော်ဖို့အဲ့ဒီကုဟာပါရမီဖြစ်မဖြစ်ဘူးအဆုံးပြပေးတယ်ဒီလိုပုဂ္ဂိုလ်ကြီးတွေလှူရမှာငါအကျိုးရှိမှာမလို့လှူတယ်ဆိုပါရမီမဖြစ်ဘူးကုသိုလ်ပဲရတယ်အာသူတို့ရဲ့ဂုံကသီလကိုတမားတွေကိုပြန်အောင်ကတို့ပူဇော်ဥခိုက်ထိုက်တဲ့ဂုံကြီးရှိနေလို့ဆိုပြီးတော့အဲ့ဒီကိုသွားတယ်တကူတကံသွားတယ်ပူဇော်တယ်လှူတယ်ဒါပါရမီမပြတ်ပါဘူးဘာလို့ဂုံရှိလို့ဂုံကိုသိပြီးတော့လှူတာပဲအဲသူ့ဂုံကကိုယ်ပါရမီကိုဖြတ်တာမဟုတ်ဘူးသူ့ဂုံကိုအကြောင်းပြီးတော့ကိုရခြင်းစိတ်ကပါရမီကိုဖြတ်မှာအဲပုဂ္ဂိုလ်လို့ပြောလို့ဖျားလို့ရွေးပြီးတော့ပူဇော်လို့ပါရမီပြတ်မှာမဟုတ်ဘူးအဖေရောက်ဖះကုံတရားကုံတရားကုံတန်ခါကုံတန်ခါကုံပေါ့အရိယာတို့ကိုအရိယာကုံသူတို့ဂုံကိုပူဇော်သောအားဖြင့်ဆိုရင်ပါရမီပြည့်ဘူးဒါပေမဲ့အဲ့လိုပုဂ္ဂိုလ်ကြီးတွေကိုလှူလိုက်မှတို့မှအကျိုးများတယ်လို့အဲ့လိုတွက်လာလို့ရှိတော့သူ့ဂုံကိုအာရုံပြုတာမဟုတ်ဘူးကိုရရှိရင်လည်းအကျိုးကိုချိုးကိုအာရုံပြုတာဖြစ်လို့ပါရမီပြည့်တယ်ဒါလေးကကတ်ရှုပ်နေတယ်အခုစဉ်းစားမရှုပ်တော့ဘူးလို့ထင်ပါတယ်ဦးဇင်းကအဲ့ဒါကြောင့်ပုဂ္ဂိုလ်ရွေးပြီးတော့လှူလို့ရှိရင်ပါရမီမဖြစ်ပါဘူးလို့ဦးဇင်းတို့ဒီမစိုးရင်ဆရာတော်ကြီးရဲ့အထုပ်ပတိစာအုပ်ထဲမှာခပ်ဖို့လိုရမစိုးရင်ဆရာတော်ကြီးရဲ့ကျောင်းတကာကြီးဥဒ္ဒရှိခေါ်တယ်မှာလဲသူအလှူတန်းသိပ်ပြီးတော့ဟိုစင်စင်ရဲလေးကနေပြီးတော့ချမ်းသာလာဆိုတော့လှူတန်းသိပ်ပြီးတော့ဝါနာပါတယ်လှူတယ်မစိုးရင်နေမှာဆိုရင်လည်းပဲမစိုးရင်အခုတိုက်ဟောင်းပါလေမစိုးရင်တိုက်ကြီးပါအဲကျောင်းကြီးတွေ तू ဆောက်လူတာအဲ့ခေတ်ကတော့မန်းလေးရရှိတယ်စာရင်တိုက်တယ်တော့အခဏာဆုံးအတနာဆုံးအဲ့လိုပစ္စည်းတွေလှူတာဆိုတော့တခါသာတဲ့အဲ့ဒီအကြောင်းတခါကြီးကရန်ကုန်မေးထားနေသွားတဲ့ခါကျတော့တခြားတခါကြီးတယောက်ကသူ့ကိုသိတယ်သူကမသိဘူးသိတော့စာအုပ်လေးလာလှူတယ်စာအုပ်လေးတလုံးကိုလာပြီးတယ်အကြောင်းတခါကြီးဒီစာအုပ်လေးကိုဖတ်သိမှာတယ်သူကမေးတယ်တဲ့ဒီစာအုပ်ကဘာအကြောင်းကြီးလဲအပုပ်ကိုအယုတ်အမြတ်ရွေးချယ်ပြီးတော့လူတတ်ဖို့သူတို့လည်းသူတို့ကိုယ်ွယ်တဲ့အုပ်စုသူတို့ကိုယ်ွယ်တဲ့ဂိုင်းငါပုံကိုတွေကမှမြတ်တယ်လို့တွက်ထားခြင်းပေါ့အဲ့လိုတကယ်တော့ဆွဲလိုက်တာပါပဲခင်ဗျားလူတွေပုံကိုတွေကသိအဆင်မရှိဘူးကျွန်တော်လူနေတဲ့ပုံကိုတွေကိုပြောင်းလှူပါလို့ဆွဲဆောင်တဲ့သဘောပါပဲအဲ့လိုပြောလိုက်တာပေါ့ဘာအကြောင်းကြီးထားတာဆိုပုံကိုရုပ်များရွေးချယ်ပြီးတော့လူတတ်အောင်လုပ်ပါဒီလူတော့ရေးထားတဲ့စာဆိုအဲ့ဒါဆိုရင်တော့ပြန်ယူသွားပါဗျာကျွတ်လူဖြစ်ခိုက်သားနာကြုံခဲ့လေကုသိုလ်မရရဘို့မနေကြိုးစားနေရတာခရီးစာအုပ်ကြီးဖတ်ပြီးမှအလူကံပုံကိုမြင်ဒါဒီပုံကလူထိုက်သလားသူ့သီလပညာဘလောက်ရှိတော့အဲ့လိုစီစီရဲနဲ့သူ့ဘောပြမမိနိုင်တယ်ပဲကျုပ်အပယ်ကြကုန်ပါအောင်ပါဗျာတော်ပါတော့ဆိုပြောအဲ့လိုဖယ်လိုက်တယ်တဲ့မစိုးရင်ဆရာကြီးအထုပ်ပတိပြပါလားဆိုတာမှန်တယ်ပါရမီသမားကပုံကိုအယုံမြရွေးဖို့မလို့ပုဂ္ဂိုလ်အယုတ်မြတ်ခွဲခြားလို့ရှင်ပါရမီမဖြစ်ဘူးသို့တော့ချွင်းချက်နေနဲ့ခွဲခြားတဲ့နေရာမှာ
သူကုံကိုပူဇော်ခြင်းလို့ဆိုရင်တော့ဟိုပုံမြတ်တဲ့ပုဂ္ဂိုလ်ပုံမြတ်တဲ့ပုဂ္ဂိုလ်ကိုမြင်တာမမှားဘူးပါရမီပြည့်ဘူးသို့တော့အဲ့လိုပုဂ္ဂိုလ်လှူလိုက်ရမှာငါအကျိုးများမယ်လို့တွေ့ရင်တော့ပါရမီပြတ်ပါတယ်။ဘာလို့ပါရမီရဲ့ရည်ရွယ်ချက်ဒီဆိုတာအတိညာဉ်ကိုဖောက်ထားတဲ့ကိရိတာပါဖို့ဖြစ်တယ်ဒီလိုဆိုတော့မလုပ်ရမယ်ဆိုရင်ဒီပုဒ်ဒီပစ္စည်းဝတ္ထုအထူးဖြင့်တော့ပစ္စည်းဝတ္ထုလှူတဲ့ဒါနကိုပဲကြည့်ပြောမယ်ဆိုရင်ဒီပစ္စည်းဝတ္ထုကိုလှူလိုက်ဒါနဲ့တပြိုင်နက်တည်းပုဂ္ဂိုလ်ကဒီအလူဝေးပုဂ္ဂိုလ်ကတစ်ကပစ္စည်းဝတ္ထုကိုလည်းစွန့်ရတယ်နံပါတ်2ကအဲ့ဒီပစ္စည်းဝတ္ထုပေါ်မှာတွယ်တားနေတယ်ငါပစ္စည်းပဲငါဥစ္စာပဲလို့တွယ်တားနေတယ်အဲ့လောဘကိလေသာကိုလည်းစွန့်ရတယ်ဟိုပုဂ္ဂိုလ်ပေါ်မှာတွယ်တားနေတယ်ငါကြည်ညိုသောပုဂ္ဂိုလ်ငါခင်မင်သောပုဂ္ဂိုလ်ကံမအလွန်တပ်ပဲတဲ့ကြီးညိုပွဲရှိတဲ့ပုဂ္ဂိုလ်အဲ့ဒီအဆွေကိုလည်းစွန့်ရတယ်အဲ့ဒါတွေကလုံးစွန့်လိုက်ပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကခိတ္တဇာတိယနာဟောသူ့အကျိုးဆောင်ဖို့တက်တဲ့ဒါမှပူဇစ်ဇာတိယနာဟောသူ့ဂုံကိုတကယ်သိလို့သူ့ဂုံကိုပူဇော်မှုတက်တဲ့ကိုကျိုးမဖက်ဖဲနဲ့ခိတ္တဇာနေရာခိတ္တဇာတိယနာဟောပူဇစ်ဇာတိယနာဟောအတ္တနောတန္တကံတဲ့ငါဥစ္စာပဲလို့သိသိထားတဲ့ဟိုတရားသဖြင့်ရထားတဲ့ပစ္စည်းကိုငါးပိုင်းစစ်စစ်ဖြစ်တဲ့ပစ္စည်းကိုပရိစ္ဆာစနာနဲ့လွတ်လွတ်စွန့်ကြတာလွတ်လွတ်စွန့်တာတဏှာနဲ့လည်းမညှိရဘူးဒိဋ္ဌိနဲ့လည်းမညှိရဘူးအထူးအဖြစ်တော့တဏှာဒိဋ္ဌိတို့ဖြင့်ညှိကချင်းတဏှက်ကာဟဒိဋ္ဌိကာဟလို့ဆိုရုံစာထဲမှာအဲ့လိုဆိုရတယ်တဏှာနဲ့ငါးဥစ္စာဆိုတဲ့တွေ့တာမှုလည်းကျင်ရပါမယ်အဲဒိဋ္ဌိဆိုတာတော့ဖြစ်ခဲ့ပါတယ်ဒီလိုလုပ်လိုက်လို့ရှိရင်ငါနိဗ္ဗာန်ရောက်ဖို့အတွက်လုံလောက်ပြီဆိုပြီးတော့ဒီသမထဥပဒနာဘာဝနာမှုကိုလွတ်ပြီးတော့မကင်ရှင်ပါပွားများမှုကိုလွတ်ပြီးတော့ဒါလေးနဲ့တင်နိဗ္ဗာန်ရောက်လောက်တယ်လို့ကျင့်လို့ရှိရင်လေဟိုဒီခံယူပြီးတော့လှူတာဆိုရင်လေဒိဋ္ဌိကာဟဒိဋ္ဌိနဲ့ညှိပါတယ်အဲ့ဒီအညှိလုံလုံမရှိမှအထူးဖြစ်ရင်တော့ဦးဇင်းတို့လက်ရှိဗုဒ္ဓဘာသာတွေမှာတဏှာနဲ့ညှိတာများပါတယ်ဟိုငါဥစ္စာဆိုတဲ့တဏှာမရှိဘူးမယ်ဒီဥစ္စာလှူလိုက်တဲ့အတွက်ကြောင့်ဟိုငါအကျိုးရမယ်ဆိုရင်တဏှာနဲ့ညှိပါလေ။ဒါပေမဲ့တခါတခါဟိုအမေကမှပဲကျုံရတာများတဲ့ပြဿနာတခုရှိတယ်ဗျ။ဘာလို့လဲဆိုရင်ရဟန်းတန်ခါတွေကအရောက်နေတဲ့ခါကျတော့ဟိုလှူလို့ပါလေဆိုလို့ရှိရင်အထူးဖြင့်စွန့်စားရပါလို့ဆိုရင်သူ့အိမ်ကိုယ်အိမ်အကုန်လုံးကကိုနိုင်သမျှချက်လာပြီးတော့ပွဲပေါ်မှာစုကတ်ကြတာ။ဘုရားအဲ့လိုလူတွေစုကတ်တဲ့စွန့်စားရပါလား။အတော့ကတိကောင်းနေတယ်ဗျာဘာလို့ဆိုတော့ဒီဖုန်းကြီးတွေစွန့်ပြလိုက်လို့ရှိရင်ဖုန်းကြီးပစ္စည်းဖြစ်သွားပြီလို့သူကမထင်သေးဘူးအဲဒီချင်းဟင်းချက်လိုက်တော့ဒါလေးကတပည့်တော်မှဟင်းလေးဖျားဆိုဟာစားလိုက်ရဗျာဟာဟိုလိုတယောက်ကလည်းဟာဒါလေးကတပည့်တော်မှဟင်းအဲဖုန်းကြီးပွဲပါတယ်ဟာတပည့်တော်မှဟင်းဖြစ်ကမစွန့်ဘူးမစွန့်ဘူးအဲလိုဆိုရင်တော့ပါရမီဘလုံးမောက်မဖြစ်ဘူးအဲတော့ပရိစ္ဆာသနာလွတ်လွတ်စွန့်ကြည့်ရမယ်ငါဥစ္စာဆိုတဲ့အတွက်တောင်လုံးလုံးကိုမရှိဘူးဆိုရင်အဲ့ဒါပါရမီဖြစ်ပါတယ်အဲ့တော့အဲ့လိုလွတ်လိုက်တဲ့အတွက်ဘာဖြစ်တော့ဆိုရင်ရှင်းရှင်းလေးပဲလွတ်လိုက်ရင်လွတ်တယ်ဗျတဏှာနဲ့ငါဥစ္စာလို့မဆွဲတော့အဲ့ဒီအချိန်မှာတဏှာလွတ်သွားတယ်အဲ့ဒီအချိန်မှာတဏှာကိလေသာဝင်မလာဘူးအဲ့လိုအကျင့်ရသွားလို့ရှိရင်တဏှာကတပြေးတပြေးပြေးပြေးဘယ်လိုဒီအိုးများပါများပုတ်လို့ပုတ်တိုက်တယ်လို့ပေါ့ဗျာဒီပြုတ်တိုင်ရင်ပြုတ်တိုင်ရင်လည်းကြီးရစင်သွားလို့ကိရိတာတွေကအဲ့လိုအချင်းချင်းထပ်လို့ချင်းပြင်လောဘကိရိတာတွေကိုစင်ပါလေအဲ့ဒါကိုအကျံပြားတဲ့ဒါနကုသိုလ်လို့ခေါ်ပါတယ်။နော်သီလကုသိုလ်ဆိုတာလည်းပဲဒီတိုင်းပါပဲဆောစောပြောတယ်သူရှိပြားတွေကိုကြောင့်မပြည့်စည်စီရလို့သူ့ကိုကာကွယ်စောင့်ချော်သောအားဖြင့်စောင့်အားမှာပါရမီမြောက်သီလလို့ခေါ်ပါတယ်။အဲ့ဒါသူ့တသက်ကိုတတ်ချင်းမှဒီကမ္မတက္ကဒသမ္မာဒိဋ္ဌိနယ်ပယ်မှာပြောမယ်ဆိုရင်ဘုရားရှင်ကိုယ်တိုင်လည်းပဲဟောတာရှိပါတယ်သူ့ကိုတပ်ဖြတ်အသက်တူတတ်မတတ်အသက်ရှိဆိုပြီးတော့မဟာစီဆရာတော်ကြီးတောင်လင်္ကာလေးရေးထားပါတယ်အဲဒါကဖြစ်နိုင်တဲ့အကျိုးကိုပြောတာသို့တော့ပါရမီမြောက်တဲ့ပုဂ္ဂိုလ်ကသူ့အသက်ကိုတရှိမှရှောင်ကျင်တာသူ့အသက်မသေးဘူးပဲငါအသက်ရှိဖို့မဟုတ်ကိုဖို့ပါဘူးငါအသက်ရှိဖို့ဆိုရင်ငါကိုငဲ့တဲ့အတွက်အတ္တတိုးမယ်ပါရမီဆိုတာအတ္တပါရနေပြီးတော့ပြုတ်ရဲအလုပ်ဖြစ်တော့သူ့အသက်ကိုတတ်ချင်းမှရှောင်ကျင်လိုက်တာနဲ့တပြိုင်တည်းဘာတိအောင်ဆိုရင်
သူ့အသက်ကိုတတ်လို့တဲ့ဒေါသကိလေသာအဲ့ဒီအချိန်မှာကင်းသွားပြီဒေါသရဲ့နေရာမှာမေတ္တာအစာတို့ယူလိုက်ပြီလို့အဲ့လိုလည်းသိရမှာဖြစ်သလိုစိတ်ထဲမှာလည်းပဲအဲ့ဒီစေနာကိုအတိအကျမွေးမှလိလဖြစ်တာပါပဲအဲ့ဒီတိုင်းပဲပေါ့အာရဏရဏရှောင်ကျင်တာလည်းပဲသူ့ပစ္စည်းကိုမခိုးတဲ့အတွက်ကို့မှာလည်းရှိပြီးသားပစ္စည်းဥစ္စာခိုင်မာတာပေါ့တခိုးတော့လူရဲ့ယူခြင်းဆိုတဲ့ဘေးမျိုးမိပြစီချင်းပါပြစီချင်းရန်သူမျိုးကပါဘေးမျိုးတွေကင်းပြီးတော့ငါပြစီတွေခိုင်မာတာပေါ့လို့အဲ့လိုငဲ့ရင်တော့ပါရမီမဖြစ်ဘူးကအဲကုသိုလ်တော့ရခြင်းရပါလိမ့်မယ်အဲ့တော့ငါအတွက်ကိုငဲ့ကိုငဲ့လို့မရဘူးဒါပြန်ဘာအတွက်လောက်ရတာသတ်ဖြတ်လို့တဲ့ဒေါသကိလေသာပါဖို့အတွက်တဖြည်းဖြည်းတတ်ချင်းမှရှောင်ကျင်တဲ့အကျင့်ကိုကျင့်ရတာအဲ့တော့ဦးဇင်းတို့ဗမာပြားကလေးတွေနဲ့အမေရိကန်ကလေးတွေကိုအဒီဗမာပြည်အဒီအမေရိကန်ရောက်နေတယ်ဦးဇင်းတို့ဗမာမိပါတယ်စဉ်းစားကြည့်ပါအမေရိကန်ကလေးတွေဟိုအကောင်လေးတွေလိုက်တက်တယ်ဆိုတာမရှိဘူးဆိုတော့စတယ်ကသူကတက်ရှင်းမှရှောင်ကျင်တဲ့အကျင့်ကနောက်ဆုံးအကျင့်များလာတဲ့အခါအကျင့်ပါသွားပြီအကျင့်ပါရင်အထုံရလာပြီအထုံကတက်ကံဖြစ်သွားတက်ကံဖြစ်သွားလို့ရှိရင်တက်ရှင်းမှရှောင်ကျင်တဲ့ပါရမီကရင့်လာတဲ့အခါကျတော့ဘာမှကိုမတက်လို့တော့အမတ်တမဲ့လေးဦးဇင်းဒီအိုမုဒိနာရွှေချောင်းဆရာတော်ဥညာဏိကရေးတဲ့စာလေးတစ်ပုဒ်ဖတ်ဖို့လေသူမနေ့ကလမ်းလျှောက်သွားတဲ့အခါမှာကလေးမလေးတယောက်ကကားပါကင်ထုတ်လိုက်တာဟိုလေကားမောင်းလာတာရှေ့ရအကောင်လေးတစ်ကောင်ဖြတ်သွားတော့ကားကိုဗရိတ်အုပ်ပြီးတော့နောက်ပြန်ဆိုးတဲ့အခါမှာနောက်ကဖြတ်လာတဲ့ရှင်လေးတစ်ကောင်ကိုကြိတ်ပြီးဆင်းပြီးတော့တကယ်မျက်ရည်ဆက်လက်နဲ့ငိုလာဒါသူ့အတွက်ပြစ်မှုကြီးတစ်ခုလို့ကိုထင်တာသူ့ရှိပသားအတက်တစ်ခုကိုကြောင့်ဆုံးရှုံးသွားတာအဲ့ဥညာဏိကဝင်ပြောတယ်ဒါမင်းစေနာမှာပါလို့ तू ကဗုဒ္ဓဘာသာတို့ဗုဒ္ဓဘာသာလို့ဆိုဒါမင်းဘာမှအပြစ်မဖြစ်ဘူးမင်းကရှေ့ရအကောင်လေးသိမှာကြောက်လို့ဒါသူ့အသက်ကိုရှောင်ကျင်တဲ့သဘောမျိုးနဲ့ဒီလိုကားနောက်ဆုတ်တာပါဆိုတော့ဒါတော်ရရသေးဘူးဖရာသခင်ကအဲ့ဒါဆိုခွန့်လွတ်မှလာဆိုတော့ဥညာဏိကတော့ပြောတယ်ခွန့်လွတ်တော့ကငါသက်သေးရှိတယ်မင်းကြောင့်မင်းမှအပြစ်မရှိဘူးဆိုတာငါသက်သေးလိုက်ခံမယ်လို့ပြောတော့အဲ့ဒါဟိုကလေးမလေးကတော့သဘောကျသွားတယ်လေအဲ့တော့ကားပေါ်ပြန်တက်ခိုင်းရောပြောရတဲ့ဘုရားသခင်ရှေ့ရောက်လို့ရှိရင်လာပြအောင်လာပြီးတော့တက်တက်ခံလဲပါတော့လို့ပြောရတယ်အဲ့တော့ဆိုတာအဲ့ဒီမှာကအသက်မတက်တဲ့ပါရမီတွေကိုရင့်လာတဲ့ခါကျတော့ကိုကမတက်ရုံနေမဟုတ်ဘူးကိုကြောင့်အသက်တစ်ချောင်းတေသွားရင်ကိုသူတို့ကအတော်ဟိုစိတ်မကောင်းဖြစ်နေခံစားရတယ်ကရုဏာကြီးမားလာတော့မေတ္တာရှိတဲ့လူကကရုဏာတက်စရာရှိနေကရုဏာလည်းကြီးမားလာတာလေအဲ့တော့ဗမာပြည်ကလေးတွေဆိုရင်မရဘူးဥစဉ်ခဏခဏပြောတယ်ဟိုရောမာကွင်းလေးကန်နေတဲ့အချိန်မှာပဇင်းတိုးလေးတွေပဇင်းလေးတွေလက်ပြားလေးတွေကိုပြတ်တတ်တယ်လို့ပြောလို့လေးခွာကန်နေတဲ့အရွယ်ရှိတဲ့ခေါင်ကငှက်ပြတ်တယ်လေးတူးကန်နေတဲ့လေးတူးပိုင်တဲ့လူကြတော့ကြီးတို့သမင်တို့ပြတ်တယ်ဆိုတော့တနတ်ပိုင်တဲ့လူကလူပြတ်တတ်တာလေတိတ်တော့မဆမ်းဘူးလို့ဒီနိုင်ငံကဒီဘက်ကလဲနေမှာပဲဘာလို့တို့ဒီသူ့အသက်ကိုမတရဘူးဆိုတဲ့အကျင့်ကမရှိဘူးမရှိရတဲ့အမတန်လက်ရင်တယ်လက်မြန်တယ်အဲ့ဒါတွေကအကုန်လုံးတွေ့တဲ့ခါကျတော့ပူဆူတာကလူမိုက်တွေကျတော့စင်ကြေပေါ်တယ်ဗျာငှက်လဲအသက်ပဲကွာလက်ပြန်လဲအသက်ပဲအခုံးကိုနားတဲ့ချင်ရင်လဲအသက်ပဲအသက်ရှောင်းတတ်တာအတူတူပဲဆိုတော့လူတွေကိုရဲစဲတတ်ဖို့ရတယ်ဘာမှမခဲရင်ဘူးလက်ပြားဖို့သမားတွေကဟိုပြားဝင်ကြီးတခုလုံးပြားကောင်နေသေးသေးမသေးခြင်းနေဆိုပြီးမိနဲ့မျက်ပြီးရမှာဝမ်မလေးတို့ပဲအခုကိုမကြီးမဆိုဒီဒီဘာလုံးကိုမရှိဘူးကိုလဲဝမ်မလေးတော့တဲ့အစင်ရောက်ပါတယ်ဘာလို့ဆိုတော့တပ်ပြရှင်မှာရှောင်ကျင်တဲ့အလေးချင်းမလုံလို့တပ်ပြလို့တဲ့ဒေါသဒီတပ်ပြရှင်မှာရှောင်ကျင်တဲ့အလုပ်ဥပုံနေလေးဘာတွေမှာသွားစောင့်ထိန်နေဆိုရင်တော့မှာကိုအသက်ရှည်ဖို့လောက်ပဲဖြစ်တယ်သူ့ကိုတတ်လို့တဲ့ဒေါသရော့ပါဘူးတဲ့အလေးချင်းလှုပ်ထားတယ်ဆိုတော့မရောပါဘူးဆိုယုံလေးပဲဒီနေ့ဥပုပ်ကြီးနဲ့မလို့တခါတခါတမန်ကြီးတွေကြိတ်တာဥစဉ်ကအော်တာမောင်တော်အာကြိတ်တဲ့တည်းဥပုပ်ကြီးနဲ့မလို့ပြောလိုက်ရမကောင်းဘူးလေပြောလိုက်ရမကောင်းဘူးလို့လည်းသိတယ်ဒါပေမဲ့ဘာလို့မပြောတာဆိုဥပုပ်ကြီးနဲ့မလို့မပြောတာဥပုပ်မရှိဘူးဆိုသူပြောမှတော့ဘာဆိုတော့အတိလားကအဲ့ဒါကုသိုလ်ပြစ်ကြောင့်ပါရမီပြစ်ကမဟုတ်ဘူးလွန်ကျူးလို့တဲ့စေနာစုလောဘဆိုဒေါသဆိုမာမနာဆိုအကုန်လုံးပေါ့ကိလေသာဆိုတွေမဖြစ်ကိုလေ့ကျင့်တာဖြစ်ရင်အဲ့ဒါပါရမီဖြစ်ပါတယ်ဒါနာသီလ
ဒါပေမဲ့အဲ့ဒီဟာဖြစ်ဖို့ဆိုရင်တတိယမြောက်ကပါနိခမအဲ့အလေးမှတ်ထားကြတယ်နောက်တော့လည်းဆက်ပြောအောင်ပါကြည့်သာဒီနေ့တော့မိတ်ဆက်လောက်ဤတန်းပါအဲ့တော့နိခမဆိုတာဦးဇင်းတို့ဘုရားဘာသာတွေအလုံးသိထားတာကတောထွက်တယ်လို့သိထားတာဟုတ်ပြီနိခမဆိုတာတောထွက်တာလို့ပြောတာမဟုတ်ယုံထွက်တာကာယုံထွက်တာလို့ဆိုရင်တော့ကာမတော်ဘဝတော်စနိခမကာမတော်နာပစ္စည်းဥစ္စာတွေလို့ပစ္စည်းဥစ္စာတွေအပေါ်မှာတွေ့တာမှုကလည်းယုံတတ်တယ်။ဘဝတော်ငါဘဝငါအသက်ရှင်နေတာလို့ဆိုတဲ့ကိုယ့်ကိုခင်တွယ်မှုကလည်းယုံတတ်တယ်။အဲ့ဒီယုံတတ်မှုနှစ်ခုကိုနိက္ခမလို့ခေါ်တယ်။အဲ့ဒီနိက္ခမရှိမှဒီဒါနနဲ့သီလဖြစ်တာအလုံးသိပါတယ်ဒီလာလို့ရှိရင်လူမလို့ဆိုရင်အိတ်ကတည်းနှက်လိုက်တယ်။သာယောကနည်းနည်းကြီးတယ်ဆိုလို့ရှိရင်ပြန်ချတယ်ဒါငါပစ္စည်းဖြစ်တယ်မသူ့ကိုမစွန့်နိုင်သေးဘူးအဲသူ့ကိုပုံမှန်တွေ့တာမှုမစွန့်နိုင်ရင်အဲ့ဒီလှူဒါန်းမှုဆိုတာမဖြစ်တော့ဘူးအဲ့တော့ကာမတော်ပန်းဆိုင်တဲ့ပစ္စည်းဥစ္စာကိုလည်းယုံထွက်ရမယ်ဘဝတော်ကိုယ့်အသက်ကိုယုံထွက်ပြီးတော့ငါဆိုတဲ့ငါွက်မှုကိုလည်းပဲယုံထွက်နိုင်ရမယ်အဲ့လိုယုံထွက်မှုရှိမှငါကဆိုတဲ့ငါွက်မှုကယုံထွက်တဲ့ကတော့တလောကလုံးအတူကိုတလောကလုံးကိုအတူတူမြင်လာတော့လေငါလိုတို့တို့လဲလူမှာပဲဆိုတဲ့သာနာစိတ်ဖြစ်ပြီးတော့လူဖြစ်တယ်ပစ္စည်းဥစ္စာတွေကိုဒီကအဲ့ဒီသာနာစိတ်ရှိနေပဲကိုယ့်ပစ္စည်းလေးကိုတွေ့တန်းနေလေမစွန့်ပြဘူးအဲ့ဒါဆိုရင်လည်းပဲဒါနမပြောက်ပါဘူးအဲ့တော့ဘာလဲနိခမဆိုတာကမ္မတော်ငါပစ္စည်းလို့တွေ့တာခြင်းကလည်းလွတ်ရောရမယ်ဘဝတော်ငါလို့ဆိုတဲ့တွေ့တာချင်းကလည်းယုံရမယ်အဲ့ဒါကိုနိခမလို့ခေါ်တယ်ဆိုတော့ဒီနေ့တာအိမ်မှုကိစ္စတွေလုပ်ပြီးတော့ညာအိယာဝန်ကနေ9မိနစ်ပြည့်9မိနစ်10မိနစ်ပြည့်10မိနစ်တတ်တမမလေးဖျားကားနဲ့ကိုသွားပြီးတော့တရားလေးမှတ်မယ်ဖျားဝတ်ပြုမယ်ဂုဏ်တော်ပွားမယ်ဆိုရင်လေအဲ့ဒါနိခမပဲဘာလို့တော့ငါအတွက်ဆိုတဲ့ရှားဖွေခြင်းကယုံထွက်တယ်လို့ကာမကယုံထွက်တယ်လို့ခေါ်တယ်ငါပစ္စည်းဥစ္စာရှာဖွေမှရုံထွက်တယ်လို့ငါအသိပြီးတော့တဏှာကုန်လုံးနဲ့ပြန်မလာတာအဲတော့ကြမ်းမာအောင်လေးနန်းနန်းနေနေခြေဆက်လက်ဆံလေးနေမှဆိုတော့အဲအသက်ကိုငက်ွက်ခြင်းကလည်းရုံထွက်အောင်မှဒီဖျားကားနဲ့တွားပြီးတော့ဘုရားတရားလေးမှတ်ထားတော့ဝတ်ပြုတော်တော့ဖြစ်တာမဟုတ်ဘူးဆိုလို့ရှိရင်ဒီကြမ်းမာဘုရားရေးကြည့်တယ်တဏှာကုန်လုံးညောင်းလာတာဘယ်ထိုင်တိုင်နိုင်မလို့ဆိုငါကငက်ွက်ဖို့မစွန့်နိုင်တယ်ဒီလောက်ကမဖြစ်ဘူးဗျအစွန်းနိုင်ပြီဆိုရင်ယုံထတာဘုရားကနေမှထိုင်နေတာလေနိခမပါပဲအဲ့ဒီပို့ပြီးတော့ဆိုရင်တော့အိမ်အားတီထောင်လူပောင်ကိုစွန့်ခွာပြီးတော့အရန်ပောင်ကိုပြောင်းလိုက်ရင်လည်းပဲရှင်ပြူတာယဟန်ပြူတာလည်းနိခမပါပဲအဲဒါဆိုရင်လူပောင်ကိုစွန့်ခွာလို့အဲ့ဒီပို့စွန့်နေဆိုလို့ရှိရင်တော့ဒီယွာနန်းကြီးကျောင်းကြီးကိုစွန့်ခွာပြီးတော့သစ်တပင်ရင်ဝါတပင်ရင်တော့ရအဲ့ဒါကိုစွန့်သွားရင်လည်းနိခမပါပဲလည်းနိကမကအဆုံးစုံကိုကြည့်ရင်တော့တောထွက်တယ်လို့ပြောပြီးမယ်တကယ်အခြေခံကြည့်မယ်ဆိုရင်တော့ပစ္စည်းအယုံပေါ်မှာတွေ့တာချင်းကိုယ့်ကိုတွေ့တာချင်းအဲ့တွေ့တာချင်းနှစ်ခုနေကယုံထွက်တယ်နိကမအဲ့ဒီနိကမရှိမှဉာဏ်နဲ့ပါရမီတွေဖြစ်ပါတယ်နိကမကဆေးဆံနဲ့တူပါတယ်ဆေးဆံဖြစ်ရင်ယောဂဖြစ်ပြီးတော့တည်တတ်တယ်လို့နိကမမရှိရင်ဉာဏ်နဲ့ပါရမီတွေယောဂဖြစ်ပြီးတော့ပစ္စည်းတတ်တယ်လို့ပြောပါတယ်ဒီနေ့မိတ်ဆက်လောက်ပါပဲအဲ့လိုပဲ၁၀ပါးပြအောင်နောက်နေ့ကျရင်ပြောမယ်သစ်တင်တဲ့ဒီဥစ္စာကသတင်း၄ပတ်၄ရက်လောက်တော့ကြာမယ်လို့ကြာမယ်လို့ဆိုရတဲ့အဲ့ဒီလောက်အေးစေးပြောမှပြောမှာကဲဒီနေ့တော့တနာကြီးပြပါမယ်ကျန်တဲ့မိသားရှိတာလားမိပါလားဟုတ်ကဲ့ပြောပါပါရမီပါရမီပြည့်အောင်ဒါနလူနိုင်ဖို့ဆိုတော်ခက်တာပဲဖေဟာတပည့်တော်တို့ကပုံပုံကြီးပြောသလိုတွေအလူတွေကိုလုံးမိနေတာဖေဟာမခက်ဘူးဗျဟိုအတောင်ရံလေးရှော့လိုက်အတောင်ရံလေးရှော့လိုက်ရုံပါပဲမှန်ပါဗျာတို့နိုင်ငံသားတွေကတောင်းကျင်ပါနေတယ်ဗျာအကုန်လုံးတောင်းတောင်းတာလည်းမပြောနဲ့ဗျာဘယင်ကစပြီးတော့ဟုတ်ကလမ်းကြီးကတောင်းစားကြည့်အကုန်လုံးတောင်းညာတောင်းနေတဲ့လူတွေကြီးပဲဆိုတော့ကျန်တဲ့လူတွေလည်းအကုန်လုံးအတောင်းကျင်ပါတော့အဲဒါနပြုတဲ့ခါကျလည်းတောင်းတယ်ဗျာအဒီဒီလေဒီဆရာကြီးကသူဩတ္တမပုရိသ activity ဆိုတာပါရမီ7ပါးကြောင့်ရှိတာပဲအဲ့ဒီမှာပြောတယ်
Nazaro, never another busy or hot user, hold on or tiara. No door. The Magadi Garcia, Pony, our Zanshi Shidro, a Jimmyala, Nibang, Mayawadi, two miller, Dandra Night, Jinlea, the Shido, one Nobama. Down Piagona, Goodori, John Chipigon, the Sierra, the other Tony. Mamma, yeah. Dana Barmy Pierton, Dana Bura, K. Bubia. No, never, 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 I could have it. Good in our Manoshi, Lu Lide. Lu and Luda, you are Bema Petonia. Malo, the third table, you sit up by the Abba or in the Tramam of Wood. Then the Babizia, a good Jimmo, Madame Machine, San Janet, a Gono, Alabama, Madame Jimus, you know. Down in Lebanon to bow. Mamma, Dinaro. So down people would wear. Coco Malo. Piancing could have been pretty. Malu, do a digamajau. Let's dig with Dila Wado. Go Dila Sinjahua, digajari. Dila Mazinja, who can tell the Japai, she go up down them yahoo. Mamma, yeah. Go at Dila Sinja Lucy, Madame Yare. Down a level, you to send Lucy, my town, a two to way. Then a piano dream with her, piano sang. Who's in a scene now? Piano so Mario, like Navido. Piaboma, I mean, I knew in the book was piano to it. They be dog, shows young Lou, down a yana, they shall I, a little barbie, but it might. Mamma, Pia, Jesus, me about it, yeah. Okay, now dear, then you. But then she don't need it. You know, Jarabia. อุตุชิวาเปียอ่าญาญาပါเลยเปียทีนี้ก็เลยนี่ก็นี่ก็ญาทีนี้ก็อีเนี่ยเต็งนึงกูไม่ผิดเนาะไม่ผิดหรอกเข้มมีตัวเราว่าเข้มมีตัวเราว่าเอ่อคริสเตียนมาก็คริสเตียนมาก็เอ่อบลูยีตาทาเลยสรุปเนี่ยป้าตะเปยย้ายรู้สิเนี่ยนอกป้าตะเปยทุบไปไล่ไปแล้วตัวเราดีกันเนี่ยสรุปตะบอมิวกูตะยกกว่าเราก็เลยทีนี้ก็โบราณว่าจ้ะเราบลู ပြောတယ်ဆိုလို့ရှိရင်ဟိုကကစုပကကစုပမတုတ်တန်လာလို့ပြီးတော့တိတ်တော့မရှင်းဘူးလားအဲ့ဒီမှာကိုယ်လွှာရင်းနဲ့လာတိုက်ရင်တော့မှစိတ်ဆိုးလို့ရှိရင်ဖရာကငါစကားနားမထောင်ရကြတယ်အဲ့လောက်ကြီးတောင်ကြီးတော်လို့ကတိခံမှာလားဗျာကိုယ်လွှာရင်းနဲ့လာတိုက်တာတော့မှငါစကားနားမထောင်စိတ်ဆိုးလို့ရှိရင်ငါယောဇာကဟိုဥတီတဲ့လမ်းကြပေါ်မှာမူတီတယ်ဗျာ တကယ်ကိုတန်ထရာတစ်ဖက်ကန်းကိုဘုတ်ချရအောင်ကုတော့မယ်လို့ဆုံးပြလိုက်လို့ဖြစ်ရင်တော့ဟုတ်တယ်မှာဘယ်လိုနည်းနဲ့မှမတုံ့ပြဘူးတင်ပါလောကမှာလောကကောင်းကျိုးလောကီကောင်းကျိုးချမ်းသာအတွက်ကုသိုလ်ပြုယုံလို့ဆိုရင်တော့အဲ့ဒါတွေကိုသိခံဖို့မလို့မဟုတ်ချဒီတဘဝနဲ့ကိုနိဗ္ဗာန်ကိုရောက်ကိုရောက်အောင်အားထုတ်မယ်ဆိုရင်နော်ဒီစိတ်ကတိတ်ကိုစင်ကြယ်သွားတယ်ဆိုတော့အဝတ်ဖြူလေးဖြ
ပြန်မလုပ်ပါဘူးပြန်လုပ်ရင်တော့နိဗ္ဗာန်နဲ့ဝိပ္ပံပါကြာငရေကြီးချင်းမကြီးချင်းအသာထားအဲ့တော့ခုနဘုရားပြောတယ်လွတ်နဲ့ဖြိုင်တောင်သိခါမယ်ဆိုတာမင်းအခုဘုရားနိဗ္ဗာန်ရောက်ဖို့ဟုတ်ပါဗျာဆုံးဆုံးဖြတ်ဖြတ်ဒီထဲမှာဆုံးဖြတ်ပြီးပြီဆိုလို့ရှိရင်တော့အပြစ်နဲ့ပတ်တဲ့အလွန်ဆုံးအတိုင်းတာလို့ပြောတာပါပဲဒီတော့ပြောရမှာလေဒီကိတဲ့မှာလွတ်နဲ့တောင်းတော့ကဲတော့ကဘာမှမကြည့်တော့ဘမာဒီမှာတော့ရှိတယ်ခါးလိုက်ပါတော့အဲ့အဲ့ဒါဒီသိခံမှုဆိုတာကနိဗ္ဗာန်ချက်ချင်းဒီဘဝနိဗ္ဗာန်သမားတူပါဗျာအဲကုသိုလ်ဖြစ်ရေလောကီကောင်းချမ်းသာရာရေးဆိုတော့အဲ့လောက်ကြီးအဲ့လောက်ကြီးသိခံမှမဟုတ်ပါဘူးဘုရားလောင်းရဲ့ပါရမီပြည့်တာဒီကြည့်မယ်ဆိုလို့ရှိရင်လည်းဟိုလုတ်တမြငုတ်ခံခဲ့တာမဟုတ်ပါဘူးဖြည့်ရှင်းနေတဲ့ဤတွေနဲ့ဖြည့်ရှင်းရင်ဆိုင်ဖြည့်ရှင်းသွားတာတွေကိုတွေ့နေမှာလေအဲ့လိုပါနော်ဘုရားတူပါဗျာ
ပါဗျာသဘောပေါက်ပါပြီဒီလိုတပြီလုံးကတော့ဘယ်သူမှနေပါမည်နေပါရောက်ဖို့ကဝိုးကြီးဆိုတော့ဒီလိုလုံးကဟာတက်နိုင်ငံကြီးကိုအထင်မသေးနဲ့ဒီကခဏခဏပြောတာအာသူမိတာရေတိကဒီဒီပင်ကနာဖျားရှိမှာရှင်းပြပြီးတော့အဲ့ဒီကဘာကြီးထဲမှာလူဖြစ်လို့လေးတဲ့ချင်းကဘာတိုင်ဖြစ်တာအခုနဲ့ဗမာပြည်မှာသာဖျားစုပါမယ်ဆိုလေးရခွဲလောက်နေလေရနိုင်တယ်တော်ကြရရရရောဘာရောအကုန်လုံးပါရမီ10ခုလုံးကအခုနကခါကြီးပြောသလိုပေါ့လွှမ်းနဲ့တိုက်တာကသာသိခနိုင်တဲ့အဆင့်ဆိုတာတိပိနိုင်ငံမှာကြုံချင်းမှကြုံမှာကျွတ်လို့ရှိမှာကြုံလို့ရတယ်မယုံရင်လာပြီးတော့ဖြစ်လေပါလားဒီပါဗျာကဲဟုတ်ပါဗျာပြီးပြီလား